တဲ့တယ်လို့ဟုတ်ကဲ့ပါခောက်ချိုးပေးရတယ်တီပွဲကဟုတ်ကဲ့ဗျာနော်တဲ့ပါတယ်အဆင်ပြေတယ်ဟုတ်ကဲ့ဗျာကျေးဇူးတင်ပါတယ်နော်ကောင်းကောင်းဘက်ကတာတယ်ဟုတ်တယ်ကောင်းကောင်းကတော့အဲကြောင့်သူတို့ကကြီးတွေယူဖို့ပြောထားတယ်ကောင်းကောင်းတို့ကတော့ကဲပွဲကတော့စတင်ပြီဗျာနော်ကောင်းကောင်းဘက်ကညီကိုတွေဆိုရင်နော်အဲဟယ်လိုညီလေးပြောပါမရသေးဘူးညီအမညီလေးအကိုလဲစောနာလိုချင်လို့ဖုန်းဆက်လာတယ်ကဲဩပါပဲနော်အမရသေးဘူးဗျသူတို့ကောင်းကောင်းတို့18ဖွင့်ထားတယ်ဒီအေးအေးညီလေးကဲဝေးသွားခဲ့ပြီနော်ရာသာကြီးစာပေကနေဝါပါလေယူဝီခေါ်ယူပေးရင်ဟုတ်တယ်နော်လိုင်းပေါ်မှာယူလိုက်တော့အမမင်္ဂလာပါတယ်ဟုတ်ကဲ့မင်္ဂလာပါကိုပကင်ရေးတယ်မင်္ဂလာပါဗျကိုပကင်နဲ့တစ်တစ်ဆော့ချင်ပါတယ်မလောက်ပါနဲ့ကိုသားလေးကဘာက18ပေးထားတယ်နော်အော်ဝနာမပေးထားခဲ့ပြီ။ဟောကောင်းလုံးပါတော့ကွာ။ဝနာပေါ်ဝါးကြီးကြောက်เสียကောင်းတယ်နော်။တတိလုံးပဲလူရှိတယ်နေ့တိုင်း။ညနေဆက်ဆိုကောင်းပါဆက်ဆက်ပြီးတော့ချစ်ပြတဲ့ချင်းကြီးရတော့ဒီမဆိုင်တယ်နော်ဒီပွဲတွေကကြီးကမထွက်တော့ဘူး။ထွက်ရင်လည်းတစ်ဖက်သက်ကြီးထွက်မှာကြီးကကောင်းကောင်းတို့ဘက်ကပဲကြီးရတက်ကွာကောင်းကောင်းတို့ဘောစီတွေနှစ်ဦးသုံးဦးကဖုံးဆက်ပြီးတော့ယူနေတာကိုကြောင်မနေထားပြီရာသာကြီးလိုက်ထိုးထည့်ထားတယ်ကောင်းပါလေကဲမှတ်ကတော့ဆက်ပြောရမယ်လက်ဩဗျာနော်ကဲမှတ်ကလက်ဩပါမယ်ဗျာနော်ဘယ်ယူပါလေကျောင်းသားလေးပွဲတွေကိုမျှော်နေတာပါတဲ့အတွေ့ရတော့မျှပါတယ်ဟုတ်ပါတယ်ဗျာနော်ချင်းတဲ့ချင်းစေတယ်တော့ကျွန်တော်အမြင်မျှပါတယ်ဗျာခိုက်ကြည့်တော့ဗျာပါကောင်းကောင်းလေးတော်တော်လေးဟိုဟာလောက်တယ်ဆိုတော့ကောင်းကောင်းထိုးထားပြီဟိုเจ้าမာနေလိုက်ပြီရာသာကြီးကောင်းပါတက်ချင်းစပိအားရင်ကတော့ကွာတယ်ဗျာတော့ဒီဘက်ရာသာကြီးတက်ချင်းနဲ့ဝနာတက်ချင်းနဲ့စပိအားတွေကွာမယ်စာပင်အားတွေကတော့ပွဲချားပါတယ်เนาะစာပင်အားတွေကတော့ကျွန်တော်ကြည့်ရမယ်ဗျာခန္ဓာငါမတူနေတော့တပတ်တစ်ခါဆိုဟောင်းလိုက်တာဝနာလေအင်းအင်းလုံးရိုက်တာဘောင်းလုံးမမင်္ဂလာပါညီရဟုတ်ကဲ့မင်္ဂလာပါဥကျော်စန်းလေးရေကိုပကိနဲ့ဆော့ချင်ပါတယ်တဲ့မလုပ်ပါနဲ့ညီလေးရေဆုံးမင်းသူနော်ကိုကျောင်းသားအမတင်ထားပြီးရာသာကြီးလိုက်ထိတယ်ဘောင်းပါလေမင်္ဂလာပါတဲ့ဟုတ်ကဲ့မင်္ဂလာပါနော်ဖိုက်တာကွာနေတယ်ဟုတ်တယ်ဗျနော်ဆုံးမင်းသူဖိုက်တာကတော့ဟုတ်ပါတယ်တော်တော့အပေါက်စုံတာတော့ဝနာကအပေါက်စုံနေပြတက်ချင်းတော့ကျုံတယ်လို့စုံတယ်လို့အကုန်လှုပ်တတ်တယ်တော့ကျွန်တော်ကဲအမှတ်ကတော့လက်အောပဲဗျာနော်ပါစားဖြစ်တဲ့အတွက်အမှတ်ကတော့စားပစ်တွေပေါက်မှပဲအမှတ်ရမင်္ဂလာပါလေဟုတ်ကဲ့မင်္ဂလာပါဗျာကဲဝေးသွားခဲ့ပြန်ပြီနော်ကောင်းကောင်းစပစ်ရာသာကြီးနောက်ကိုပဲထောက်ထားတယ်ဝေးသွားခဲ့တယ်ပြန်နော်လေယောင်ကနေအားပေးနေပါတယ်ဟုတ်ကဲ့ကျေးဇူးပါပါဗျာညာပါနေမင်္ဂလာပါကိုတင်ဝင်းအောင်ဟုတ်ကဲ့ပါဗျာနော်မင်္ဂလာပါနော်ဇီးကွက်ကကြီးစပစ်ဖွင့်မဖြစ်ဘူးလားကိုပကင်းနဲ့မဖြစ်တော့သေးဘူးဗျာကိုဇီးကွက်တို့လည်းရှိတယ်ဟာကောင်းကောင်းလိုက်တာကွာအဲ့ဒါရေကြောက်စရာဒီဘက်ကိုခြေတော်တစ်ချောင်းလုံးပြန်ပြန်အဲ့ဒါအဖြစ်နော်တူတူပဲတူတူပဲလေနှောင်းတူရောက်လာဟာအဲ့လိုနော်ရောက်လာနိုင်ဝဲဝင်ထိုးနေတယ်ဟုတ်လားလေကပ်ကတော့ဝါချာပြောကဲကောင်းကောင်းစားပဲပါလက်အော်ပါပဲဗျကောင်းကောင်းတော့ရှိကိုဖြုတ်ထားပြီကိုเจ้าမာတင်လိုက်ပြီရာသာကြီးဟာပေါင်းလိုက်တော့ဝါဖော်ဝါပုံမှန်ဟုတ်လားဦးဒီချက်သူပြောတာကဲလက်အော်ပါပဲဗျနော်ကဲအမှတ်ကတော့ကျွန်တော်ဒီပွဲတွေကတော့စိတ်ရှည်ရှည်နဲ့ကြည့်ရမယ်ဗျနော်ပါစားအောက်ခံဆိုတော့ပိုပြီးကောင်းမွန်မှာတခုကတော့စာပင် open ဖြစ်သွားလို့နော်စာပင်ရိုးရိုးသာဆိုရင်တော့ကျွန်တော်တို့မနှက်ဖန်လေးနေလောက်မှပြီးလိမ့်မယ်ဗျမင်္ဂလာပါမမီကျင်းနဲ့ဟုတ်ကဲ့ပါလို့မင်္ဂလာပါဗျနော်ဒူဘိုင်းကနေအားပေးနေပါတယ်ဟုတ်ကဲ့ဒူဘိုင်းကကျွန်တော်တို့မြန်မာပြည်သားလေးတွေဂယူဆိုင်ပါနော်ဒူဘိုင်းမှာအပူလိုင်းတွေမြင့်တက်နေလို့ကျမ်းမာရေးတွေလည်းဂယူဆိုင်ကြပါနာလွင်ကောင်းကောင်းတို့နှစ်ကိုလေဟုတ်ကဲ့ဗျာနော်ចောင်းသားလေးတို့ဘတ်ရော့တယ်လို့မြင်ပါတယ်ဟုတ်ပါတယ်အဲ့ဒါကြောင့်လည်းဟိုဘက်က18ပေါက်နေတာဗျာနော်ဝနကောင်းကောင်းဒုံဒုံဒုံတဲ့ဟုတ်ကဲ့ပါစပစ်ကောင်းတဲ့သူရမှာပဲမျှတယ်တဲ့ဟုတ်တယ်ဗျာဒီပွဲတွေကစပစ်စကားပြောမယ်နော်တဲချင်းဆင်ချင်းတဲ့ကောင်းလိုက်တယ်ကွာအဲ့လုံးကတော့ကောင်းပါတယ်ဝနရင်ပါရချင်းလိုက်ထိတယ်
ဟိုကျောင်းသားကချုံမထိုးတဲ့ပူလာတဲ့ထိုးတာမတွေ့လို့တဲ့မထိုးတဲ့ဦးရောကွင်ပါဝါတော့ပဲရှိတယ်ထောက်ထိုးဖြုတ်ချတွေရှိပါတယ်เนาะကိုကျောင်းသားစာပေကတော့တေပွဲရှိလာတာဟုတ်တယ်တေပွဲကကျွန်တော်တို့ရှိတယ်ဒီညနေပိုင်းအဲနေ့လယ်ပိုင်းလောက်ကနေသူတို့ပြောထားတယ်ကျွန်တော်တို့လည်းပိုစတာတွေကထုတ်ပြီးလဲမတင်ပြစ်လို့မတင်ပြစ်လို့အားကြောင့်ပိုစတာလည်းထုတ်မပေးလိုက်တော့တာခိုင်းသွားပြီးတော့သွားစော့တော့မယ်တဲ့ဟုတ်တယ်တို့လာခဲ့နိုင်တော့ခေါင်းချုပ်ခုံထိုးပါလာတယ်မပါပါဘူးဗျကျွန်တော်ကပရှင်မှာရေးထားပေးတယ်ဗျနော်ခုံထိုးပိတ်ခေါင်းချုပ်ပိတ်ပါဗျဟာကောင်းလိုက်ရောဝနာအားကြီးတယ်ကြောက်စရာအေးဟယ်လိုညီလေးပြောပါအမတ်ကလက်အော့ညီလွင့်ထားတာတော်တော်တော်ကြာမမတက်သေးဘူးကြည့်ရတော့မှဝနာတို့က18ပေးထားတယ်။ဟောပါ။သူတို့ကောင်ရတယ်ကွာဘယ်လိုကြီးလဲတော့တော့18လောက်ရရင်လား။ငါတို့မျက်စိချင်းပါပေါ့နော်။တောင်းပေးကြည့်မယ်လေ။အေးလို့ပြီးပြန်ပြီ။အေးအေးအေး။စဉ်းစားလို့တက်ရအောင်။အေးမြေကမှာဖေဝိုင်းမှာပြေးချင်တယ်။ဟော18ကပြောပြီးသူကယူမမျိုး။18ရရင်ယူမှာ။လာအော်ပါ18နှစ်နေယူဖို့လားအေးတဲ့အဲ့ဝိုင်းသားရဲ့ချင်းနှလုံးသားအေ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 ာ်ပါကောလာအော်ပါအမတ်ကဆက်ပြောရမယ်လာအော်ပဲဗျသူတို့အရင်မေးကြည့်လိုက်မယ်လေဟွာတို့ဟိုကောင်းနေဝနာ18ပေးမလားတဲ့2000လောက်ရှိမယ်ငါးလီတော့မရအောင်2000ပဲရမယ်နှစ်လီပဲရမယ်ပြီတော့တော့သူတို့အရင်ပေးလိုက်မယ်တို့လေနောက်ဟာကြမ်းညီယူလိုက်သူတို့ကစားနာမလေးဆိုတော့အေးသူတို့လည်းတပြားမှမရဘူးဟမ်အေးသူတို့ပေးလိုက်ပြီသူတို့ကစားနာမလေးဆိုတော့ပေးလိုက်ပြီ30ခွန်ပေါက်နေပြီနော်30ခွန်နှစ်လီရဝိုင်ပြန်နော်ကျွန်တော်အေးဟိုမှမင်းယူအောင်ပါရတယ်ညီရတယ်နော်ညီလေး30ခွန်ရပြီးတော့ညီလေးကအောက်ကြီးနေတော့ဒီမှာကျောင်းသားလေးတို့ဘက်ကနေ30ခွန်2000ရပြီနော်နှစ်လီยาซาจี้ไล่ถีทาพ่อก้องมาเนี่ยไอ้ลงมาไอ้ลงมาจะไปแล้วนะเอาก้องมาจะฉะเลยเป็นไหนก้องไหนข่าวชูสุตะหลีไม่ไปบาข่าวชูอีจะไม่ไปหรอกกูกูอีอ่ะอำมากกุฏิตองตะหม่ำมาไม่แตกจ๋าเลยกูก็ญ่าเลยเปียกูบ่ผู้ญีจี้อ่ะไม่อยากอูญีจี้อ่ะกูอ่ะตอง30คนตอง2ลีไปตะโลวนาเนี่ยก้องๆเนี่ยกูไปเลยพี่รู้กะซาซามานี่ตะบาตะบยามาไม่อยากดิโลတခြားအေးညီပဲညီမှတ်လာလိုက်လေညီနဲ့ကိုလေဩပါအေးအဲ့လိုမှတ်လာလားနော်ဟွာလို့ Facebook ကိုဟွာလို့ Facebook ကိုလက်မှတ်တစ်ချက်ထောင်လာလားမိမှကြောက်လို့ဒါမမိမှဒီပွဲကြီးမှမတက်ဒါပဲရှိတာအေးအေးညီလေးလောလောဆယ်မတက်သေးဘူးနော်ဩပါဗျာနော်မင်္ဂလာပါဟုတ်ကဲ့ပါတခြားပွဲတွေကတော့မင်းဟွာကိုရံကုံတို့ရှိမယ်ပြီးရင်ဟွာကိုရံကုံတို့မော်လမြိုင်လည်းရှိတယ်ကွာပွဲတွေတော့ကောင်းတာတော့ကောင်းပါဆက်ပွဲကမော်လမြိုင်နဲ့ကိုရံကုန်နဲ့ညင်ကြည့်ကောင်းမယ်အဲ့ပွဲမော်လမြိုင်နဲ့မော်လမြိုင်နဲ့ဂုံနဲ့မတီသေးဘူးညီဆက်တော့ဆက်ထားတယ်သူတို့စော့မစော့ကြည့်အောင်ဒီဘက်ယူဖို့လားဗောလေဒီကနေလာဗောစီဟောမညီနဲ့လှုပ်ဖို့နေမှာညီနဲ့လှုပ်လိုက်အဲ့ဟုတ်ဗောစီရတယ်ဗောစီဘယ်လောက်ယူဖို့လဲပြေးရေပြေးရေโอเคโอเคအလုံးကိုရတယ်ရတယ်ဗောအခု30ခုပြီးရသေးလားအဲ့ဒါကိုကြောင်းဂုံနဲ့ဖမ်းနေဘယ်နဲ့ပဲတင်ထားတယ်ဗျာနော်ယာသာကြီးဟာကောင်းလိုက်တယ်ယာသာကြီးလည်းဖွားလို့လို့ဂုံလို့ဒီတပွဲပဲမို့လားတဲ့မိုးချုပ်ထွက်မိုးလင်းတော့ဟုတ်တယ်ဒီလီဝဲဟောလီအဲ့ဒါကိုရမှာလားယူမလားတဲ့ဟုတ်ပြီဟုတ်ပြီဆုံးမနိုင်နိုင်လဲလို့ဟုတ်ပြီမတင်ထားပြီဝနာကောင်းပါတယ်ကွာသက်ချင်းကြီးနေလို့ရတယ်ဆိုတော့အဲ့ဒီပြန်ရောင်းလို့ပြန်ထွက်လို့ရတာဟုတ်ဗောစီစေခွန်ဘောစီဘလောက်လောက်ယူဖို့လဲဟုတ်ရတယ်ဘောစီအောက်ကတော့ဘောစီအပေါ်ကတော့မရဘူးပွဲတော့ကောင်းကောင်းတို့ပွဲတွေဆိုတော့ကောင်းပါတယ်ဟုတ်အောက်ကဘောစီအပေါ်ကတော့မရသေးဘူးဘာလို့လဲသူတို့ကစားသမားတော်မှာအဲ့2000ပဲရသေးတယ်အဲ့ဒါကြောင့်ဟောဟောဟောဒီတိုင်းပဲကြည့်လိုက်တော့ဘောစီဘာလို့လဲသူတို့လည်းအားနာလို့ကစားသမားတွေသူတို့မရသေးဘူးအဲ့ကြောင့်ဟုတ်ရောက်ပြီဘောစီရောက်ပြီဘောစီတပည့်တွေရောက်နေပြီဥကြော်တို့လည်းပါတယ်ဗောစီဟုတ်ကဲ့ဗောစီကျေးဇူးတင်တယ်ဥကြော်တို့လည်းပါတယ်ဥကြော်တို့နည်းဟုတ်ဟုတ်ကဲ့ဗောစီဟိုဒီတိုင်းပဲကြီးလိုက်ပါဗောစီဟုတ်ကဲ့ဗောစီကျေးဇူးပါဗျာဟုတ်
ဝနာစပိပိုက်ထောက်ပြီးတော့ဝေးသွားခဲ့တာဖြစ်တဲ့အတွက်လက်အောပဲဗျာနော်ဆက်ပြောရမယ်လက်အောပါဒီပွဲကတော်တော်ကိုကြာမယ်ပေါက်ကြီးက30ခွန်ကိုကြီး30ခွန်ကဲမှတ်တက်ပြီဗျာဓမ္မတက်ပြီနော်ယာသာကြီးတို့ဓမ္မတက်ပြီဟာတက်ပြီတို့ထင်နေတာမတက်သေးဘူးဗျာနော်ယာသာကြီးရဲ့ပျော့စီစီဖွားချက်တွေကတော့ဝနာရဲ့ဒူးပေါ်မှာပဲအဆုံးသတ်ခဲ့ရပြီဗျာနော်အမှတ်တက်ပြီလို့ထင်ခဲ့တာဗျာနော်ကျွန်တော်ဒီမှတ်တွေကကျောင်းသားလေးယူယူတာထိုးခိုင်းလိုက်ပါတော့ဟုတ်ကဲ့ဗျာမင်္ဂလာပါကိုရှမ်းလေးအဲ့ရောကြီးတယ်ဟုတ်ကဲ့ပါနော်မိုးလင်းမလမ်းမကြည့်လေတဲ့ဟုတ်တယ်ဒီပွဲကတော့မိုးလင်းမယ်ကိုကြီးလွှင့်ထားတာပဲ10မိနစ်နီးပါးလောက်ရှိအမှားကတမန်မှမတက်သေးဘူးဟုတ်ပါလားသူကအပေါ်ကြီးနေမှာအပေါ်ကလားကြာလို့တဲ့ပြန်ထွက်ပြီးနေတာတဲ့တော်တော်ကြာလို့ဝင်ကြည့်လေဒီဒီမှာပဲဟမ်ကြည့်ရဆယ်ခွန်တော့မရှိသေးဘူးသားကြီးနှစ်လီတောင်မှဟိုမှာဝနာတို့ပေးထားကဲအမှတ်တက်ပြီကွာနှစ်ခါခွင့်ရရတယ်အမှတ်1လက်ပါရာသာကြီးတို့တမတ်ရသွားပြီဗျနော်1လက်ပါဝနာဖန်ကျင်တော်တော်ကောင်းလာတယ်ဟုတ်တယ်ဗျနော်ဒီပွဲတွေကစောစောကစားရမှာဟုတ်ကဲ့ဟိုးဟိုးဟိုးအာဒီဝနာနဲ့ဖက်စီနေရမှာကြောက်တာကွာကျွန်တော်တောင်ကန်မြောက်ကန်နဲ့ကြောက်ရတယ်ကိုပကင်30ခွန်ဘလို့ယူရတာလဲတဲ့30ခွန်ကကျွန်တော်တို့ဝနာတို့ဘက်ကပေးထားတာဗျာနော်တကယ်လို့စိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်မက်ဆန်ဂျာကိုဟိုင်းလိုက်ပါနော်ရာသာကြီးဘလို့ပေါက်လဲရာသာကြီးကအောက်ကြီးဗျာဟာဓမ္မတက်ပြီတွားရင်နော် 1 off ပါပဲ30ခွန်ပါပဲနော် 1 off သွားပြီဆိုတော့30ခွန်ပါပဲလောက်ရလဲပေါက်ပဲကြည့်ရဝေးမလို့ပါလို့မေးပွင့်ဝင်နေမယ်ဖြေလိုက်ကြိုက်ရင်ဆိုကြိုက်ရင်ဟိုကောင်ကိုလက်ပြရတာထိုက်ပါလိုက်တော့မှလက်ကြည့်ရင်လားကောင်ကိုလက်မလာဘူးလားကိုကြီးမအောင်မိုးတောင်ရောက်နေနော်ကိုဒီပွဲကမနှက်မှပြီးမှလာလို့မိုးလင်းမယ်တဲ့ဟုတ်တယ်ခုမှ1ဟောပဲရှိသေးတာကပ်ဘလူးလေးရေနော်တာယုံကပ်ဘလူးဟုတ်ဘောစီဘယ်လိုဘယ်လိုယူဖို့လဲဘောစီစားတယ်ကြောင်ဖတ်လို့မရဟုတ်ဟုတ်ဟိုဒီကိုရပဲနေဆောတာကစားပြီးအပြီးရင်မညံ့မညံ့မလုံးနေတော့โอเคโอเคကျွန်တော်လမ်းပြောကြည့်လိုက်မယ်3လီလားအောက်ကြီးအောက်ကြီးဟုတ်ကဲ့ဟုတ်ကဲ့3လီဟုတ်ကဲ့ပါနော်မင်္ဂလာညချင်းပါတို့လေးမင်းတလီယူမှာလားဆယ်ခွန်နဲ့နေုံးလို့ဝါကစားသမားပေးလိုက်အမင်းတလီတို့လေးတလီ2လီခြေသမားအောင်ကစားသမားတို့တလီထည့်ပေးလိုက်မယ်ပေါ့နော်ဝနာရေဆယ်ခွန်နောက်တလီနော်အော်မင်းမယူသေးဘူးဒီမှာသူ့ပဲပေးလိုက်မယ်เออๆๆมาย่าတော့ငါကြီးညီလက်မထောင်လိုက်တော့မြားတော့มาဆိုအင်ကြီးเนี่ยအသုံးအဲဟုတ်ကဲ့ဘောစီဘောစီကဒီမှာကိုចောင်းသားလေးတို့ဘက်နေ30ခွန်နဲ့အောက်ကြီး3000ရပြီเนาะကိုចောင်းသားလေးတို့ဘက်နေပါ3000ရပြီ3000ဟုတ်ပါမင်းကြီးကဒီလိုင်းมาเอ้ยโจโซအောင်มาဝနာတို့កောင်းកောင်းတို့ဘက်နေ30ခွန်ပေးပြီးတော့အပေါ်ကြီးနဲ့1000ရပြီเนี่ยมาไงโหดีมิงลาบาสายยีเด้เซติตลีอยู่มั้ยงาเลยไม่ได้อุลีเมียนเน่โกยดีมาจิ้งสาเนี่ยอ่ะเจ้าตะคาเลยจนมาแม่นผัดพวกเอาตลอดวาแล้วมันแล้วมันคนชื่อตุ๊ดตรงคนเต็งเอาเอาเด้อบอสีเอาเด้อนี่ไลฟ์ล้วยน่ะเว้ยล่ะไลฟ์ไผ่จี้นะมาจี้นี่ๆเว้ยบอสีก็เลยลาแกแล้วปีอ่ะโกนี่ๆเว้ยมา2นาทีแล้วลาอ่ะอ๋อเอาล่ะไผ่เก๋มองอ่ะนะกาแล้วส่วนใหญ่2นาทีแล้วลาอ่ะมาเออตัวเล็กอ่ะมาวนาโรกองๆตัวนี้จะเซคอนไปพี่แล้วอปอจีเนี่ย1000ยาพี่เนาะตัวเล็กเอ๊ะๆยาเนี่ยไม่ยาไปเลยเนาะวนาโรไม่อยู่สู้ญีโรอยู่บ่เอ๊ะญีเล็ก10คนไปพี่แล้วอปอจีเนาะญีเล็ก3000ยาพี่เนาะ3000ญีเล็กอ่ะวนาโรกองๆตัวบักฮ่ากองลงมาแล้วกว่าจ๊อกเสียอีเซทูนโอเคเมียวဟူးစမလာဘူးလားဟူးစမလာဘူးပြဒီနေ့မင်္ဂလာပါကိုပကင်ဒီနေ့လှိုင်သာဖွဲ့နေမလာဘူးပြနော်ကျွန်တော်တို့ဟုတ်ကဲ့ဘောစီရောက်တယ်ဟုတ်ဘောစီအေးညီလေးပြောဟာဝရီကဘောစီမေးမယ်မင်းအမှဂျိုသွုံးနဲ့ပဲပြောလိုက်တော့အမှချမ်းလေးပုံစံလာတယ်ကျွန်တော်တို့လည်းနိုင်တာမဟုတ်တဲ့တလီလောက်ပေးသေးတယ်လေလေလောက်သေးတာခုချက်ဒီစကားတွေပြောလာဟူးစပါလို့တဲ့ဟူးစပါလို့တဲ့ဥမာဟုတ်ဘူးညီရဲ့ကစားသမားတွေနေဦးလေမရသေးဘူးလောလောဆယ်ကစားသမားတွေဥစားပေးထားလို့ဝနာတော့ဆန္ဒမယူလို့တာတက်ရောက်တလီတီဘေးနားမှာရှိတဲ့သူတို့လေးလည်းကားစီပိုးလေးပါလေရအောင်မျှပေးလိုက်ဒါနိုင်မေရှုံးမေဆိုတော့ဘာမှပြောလို့မရအောင်သူတို့အေးပါအေးပါအေးပါခပ်ဖို့ခပ်ဖို့
ဟုတ်ကဲ့လူပီနော်ဟုတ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 ်ကျွန်တော်အလုပ်မရရအဲ့ဒီအောက်မှာဖတ်ရင်ဖတ်မနိုင်တော့တဲ့နေရာမနိုင်တော့ဘူးကျွန်တော်ဒီဘက်တစ်ချက်လှုပ်လိုက်ပြီးသူကနဲ့ကောမန်ကဖတ်လို့မနိုင်ဘူးအဲ့လိုဖြစ်ဖြစ်ပေါ့အဲ့ဒါကြောင့်မို့ပါကျွန်တော်အားနာတယ်လေစာရေးတဲ့လူတွေကျတော့တူတူကိုဖတ်ပြီးရင်ပြော့တယ်လေကောက်ပေါ်တာအဲ့လိုမျိုးပေါ့ကိုဘကင်မန်းကြော်တယ်တဲ့ဂွေးတို့ပါတကယ်ပြောရင်ဆိုရင်လည်းကြီးအဲ့မှာအဖော်မ
တလင်းမင်္ဂလာပါမင်္ဂလာပါကိုပကင်းတဲ့ဟုတ်ကဲ့ပါဘိုးမိုက်ကယ်တဲ့ဟာမိုက်လိုက်လာနာမည်ကအပြောချိုပြီးတော့စော်ကြည့်တဲ့ကိုပကင်းမင်္ဂလာပါတယ်ဟုတ်ကဲ့ပါဘိုးမိုက်ကယ်ရေနာမည်ဖတ်တာနဲ့ကျွန်တော်ချက်သိမ်းနေထားပါဘူးအမှတ်ဘလောက်လဲတဲ့1 all ပါပဲเนาะရန်ပြောလို့မရတဲ့1 all ပါပဲ1 2ဖြစ်ပါလားဒီကကိုကြောင်းတော့2လားကိုဘက2လားအော်2 1ပေါ့အဲ့ဆိုဒီဘက်စားဖြစ်အော်ကိုကျောင်းတို့စားပေး1 2ဖြစ်သွားရည်လေဗျာနော်အမှတ်ကတော့ဟိုမှာဝနာတို့ကတမတ်တာဝိုင်းနော်ဘယ်ကွင်းလဲတဲ့ကျွန်တော်တို့ကိုလုံတို့ကိုစန်းတို့ကွင်းပါဗျာနော်အုံးရိုင်ပစ္စည်းအနီနာတွေကွင်းပါရာသာကြီးမနေ့ကလို့တဲ့ဆယ်ချင်းတက်ရင်တဲ့ကိုကျောင်းတို့နိုင်လောက်တယ်တဲ့ဟုတ်တယ်ဗျာနော်မင်္ဂလာညချမ်းမှာကွီးပကင်ဟုတ်ကဲ့မင်္ဂလာရှိတဲ့ညချမ်းလေးပါဗျာနော်ကိုပကင်တဲ့အမှတ်2 1ညီလေး1 2ကိုကျောင်းတို့က1ကိုဘက2ဝနာတို့က2ဝနာတို့ဘက်ကရမလားနဲ့ဝနာတို့ဘက်ကတော့မရသေးဘူးညီကိုတို့ရေလို့เนาะခြေကြောပေးထားတာတော့မှဒါယူတဲ့လူကများတယ်ဝနာတို့မယူဆိုမှဘေးနာညီကိုတွေကိုခွဲပေးလိုက်တာပေါ့เนาะကိုဖန်ခင်မင်္ဂလာပါတယ်အာအာကြီးနေလို့ကျောင်းသားလေးကဘယ်ပြောက်ပြီးပေါ်လာတာလဲဟုတ်ကဲ့ကိုကျောင်းကတော့ဖားရိုက်ပြီးတော့မှအခုဆိုရင်တော့မြို့ပေါ်တက်ပြီးတော့ကြားကြိုက်နေပြီဗျာเนาะအဲဒါခါတဲ့အပြက်ခိုးပလိုက်ကွာတချီတယ်နဲ့ကစားသမားလေးယောက်လုံးကိုကြိုက်တယ်တဲ့အမတ်တက်အောင်မကစားနိုင်လို့ပွဲကမမြိုင်တာမမြိုင်တော့ဘူးတဲ့စားပစ်တွေပေါက်မှဒီအမတ်တွေတက်မယ်ဗျပါစားဆိုတော့လေပါစားဆိုတော့နည်းနည်းမမဖတ်စဘောရိုင်သွားခဲ့ရင်တော့မှတန်းပေါ်မှာပစ်တင်ပေးလိုက်ရင်ဖိုက်တာနှစ်ယောက်လုံးကတန်းပေါ်မှာဆက်ချင်းနေတာတေချာတဲ့ဖိုက်တာနှစ်ယောက်ဖြစ်တဲ့အတွက်ကဒီပွဲတွေကြာမှာဗျစိတ်ရှိရှိနဲ့ကြည့်မှာတွေ့လည်းကဲကျွန်တော်ပြောရင်းဆိုရင်ပဲဒါကိုကျောင်းရဲ့ခြေခွင်ထဲမှာဖတ်စဘောကဒါရိုင်ထွက်သွားခဲ့တယ်ရိုင်ထွက်တော့မှကိုကျောင်းကတန်းပေါ်မှာရောက်အောင်ပစ်ပေးနိုင်တဲ့အချိန်မှာယာသာကြီးကဖြတ်ပြီးနင်းနိုင်ခဲ့တယ်အဲ့ဒါကြောင့်ဒီပွဲတွေရဲ့ကြာချိန်ကမှန်းဆလို့မရသလိုတန်းတနေလို့လည်းမရသေးဘူးဗျနော်ကိုလုံးနဲ့တစ်တစ်ဆော့ကျင်ပါတယ်တဲ့ဟုတ်ကဲ့ပါချိတ်ပေးပါမယ်ကဲကိုကြောင်းပြီးသွားပြီဟာဝနာပြန်ရသေးတဲ့၃ကုန်းကိုင်းနဲ့ဗတ်ပြီဗျအကောင်းလိုက်တာသူလစ်တဝက်ပေးလို့တဲ့အေးမေမမင်းတောင်းလိုက်တော့လို့ဘယ်လေးသူလစ်ကိုတဝက်တောင်းလိုက်အမှာအားပေးနေပါတယ်အိုက်တော်နဲ့မင်းကိုညီလေးမင်္ဂလာပါမင်းကိုလုံးနဲ့ကြာမနီးဘူးလားဘန်ချေလုံးနဲ့ဟမ်အနည်းညာကပွဲအကူပြောတာမှန်နေတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်မင်္ဂလာပါအကူတဲ့မလေးကနေအားပေးနေပါတယ်ဟုတ်ကဲ့ရွှေကျင်သားလေးကျေးဇူးများကြီးတင်ပါတယ်ကိုပကင်ပွဲတွေကြည့်ကျင်တယ်ကျွန်တော်ချင်းသိမ့်မခတ်ဖြစ်တော့ဗျာနော်မိုးလင်းမယ်ရန်ကုန်လေးပြန်နဲ့ဆိုအသွားပြန်ကြည့်လို့ရဟုတ်တယ်ဗျာနော်ဒီပွဲတွေကမိုးလင်းမယ်ဗျာနော်စိတ်ရှည်သီးခံလမ်းကြောင်းမှမောင်းရံမော်တော်ကားပါပဲနော်ကဲဝင်းအောင်ကြည့်ရှုတဲ့တယောက်ချင်းတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်လိုင်းရှယ်ရင်းနဲ့ကိုညီတဲ့တယောက်ချင်းတိုင်းကိုလည်းနှစ်ဆလောက်ကျေးဇူးပြန်တင်ပေးပါတယ်ဗျာနော်ကျွန်တော်တို့ဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းနိုင်ကိုသူပဲကျေးဇူးတင်ပါတယ်ဂိမ်းကစားတာဝါနာပါတဲ့ညီကိုတွေပါခဲ့မယ်ဆိုရင်ကျွန်တော်တို့စင်ပြူတော့အေးချင်းမှာဝင်ရောက်လို့ကစားနိုင်ပါတယ်ဗျာနော်ကြာချင်းက2နာရီနီးနီးပဲတဲ့ဟုတ်တယ်ဖုံးအားတွေပါတယ်ကျွန်တော်တို့တော်တော်လေးကိုဒါပထီတုံးနေပါတယ်စောင့်ထားမှရတယ်နော်ကဲအမှတ်ကတော့2 1ပါပဲ5မှတ်ဂိမ်းကစားပေးပါတဲ့15မှတ်ဆိုရင်ねဟုတ်တယ်ဗျာเนาะကိုဖြိုးရေเนาะဘောစီမင်္ဂလာပါတဲ့ဟာဟုတ်ကဲ့ပါဘောစီခေါ်လို့ကျေးဇူးအများကြီးတင်ပါတယ်မဟုတ်ပေမဲ့လည်းကျေနပ်မိပါတယ်เนาะအေးစေမျောလို့ရတယ်တဲ့နှစ်နာရီအဲနှစ်တက်လာတယ်နှစ်မှတ်တစ်မှတ်ပြဟုတ်တယ်ဗျာမင်္ဂလာပါတဲ့အင်းစိန်ဘယ်လေးတဲ့ဟာမိုက်ဟေးတိုင်းလောကမှာလည်းဘယ်လေးတွေဒါမများတယ်ဟာကောင်းတယ်ကွာအာကောင်းလို့ပါတယ်ဗျာဇာတာတွေရဲ့နော်စမ်းဇာတာတွေရဲ့တကယ်ကိုအမခမ်းပါပဲနော်တစ်ဖက်နဲ့တစ်ဖက်ကတော့အပေးနေပါတယ်မမီးတွေဟောကျေးဇူးပါကိုပကင်နာမည်ခေါ်ပေးပါတဲ့မြက်ကိုကိုအောင်တဲ့နာမည်မိုက်နေပြီနော်ကျောင်းသားလေးအားပေးနေပါတယ်တဲ့ဟုတ်ကဲ့ပါဗျာအခုခတ်နေတာလားတဲ့မဟုတ်ဘူးဗျာမနေ့ကခတ်နေတာပါနော်ငါမကိန်းကစားပါတဲ့ဟုတ်ကဲ့လို့ဟောကောင်းလိုက်နေချက်ကြီးတွေလည်းအိတ်တော့မယ်ဗျာတဲ့ဟုတ်တယ်လို့ကိုစမ်းမောင်ညီလေးနော်
တော့ဒီချုပ်နီးနေလေးတင်ပေးပါအောင်ပြရတယ်ဟုတ်ကဲ့ပါလို့မိုးလင်းလဲပြီးအောင်ကြည့်မှာပါတော့ကိုဝနပွဲဆိုတယ်မလွတ်တန်းအားပေးတယ်ဟာမိုက်တယ်ဗျာသားလေးနော်အားပေးကျန်းလိုက်တာဘောစီတန်းပဲခေါ်ပေးပါဥဆူဆူဥတဲ့ဒေါ်အေးအေးမိုးသားအကြီးကောင်တယ်ဟာကျွန်တော်ရေနှစ်ဘူးလောက်တောက်ပြီးခေါ်ရလိမ့်မယ်နော်နောက်မှညီကိုတွေပါလေနာမည်တွေပါထည့်ရေးပါလားလို့အာဝလီကဘောစီမောင်ကိုကိတ်နေတယ်25မိနစ်ရှိပြီတဲ့တမတ်နှမတ်ပဲလာတယ်ဟုတ်တယ်ဗျာနော်ညကစဲတဲ့အကောက်ဘလော့ပြီးပြီလာတယ်အဲကျွန်တော်မလုတ်တော့ပါဘောနော်မဘလော့တော့ပါဗျာဒါသူလဲနောက်ဆိုမစဲဖို့တော့ကျွန်တော်စာရေးထားလိုက်ပါတယ်နော်သူ့ကိုလဲစင်ပြူတော့ထိုင်းပန်နဲ့ဆော့ရလာတယ်ဟုတ်ကဲ့ရပါတယ်ဗျာနော်ကြည်နေရင်လည်း8တောင်ငိုက်လာပြီတဲ့ဟုတ်ကဲ့ပါဗျာကောင်းကောင်းနဲ့ဝနအတွဲကတရေဘလူးစီးနေတာလာတယ်အကောင်းဆုံးအချိန်ကိုရောက်နေတာတဲ့ကောင်းကိုလည်းကြည်ရေးမလာသေးဘူးလားဗျာကိုကြီးရဲ့နာမည်မေ့နေလို့လားတဲ့ဒီပွဲဝနဘတ်လောင်းပါတဲ့ကိုပကင်းနဲ့ဘလူဆက်ခတ်တာလဲဝန15မှတ်17မှတ်နဲ့အနိုင်ပါတဲ့ဟုတ်ကဲ့ပါအတိအကျယူနော် MC Rain ကအမှန်ပေးထားတာနာမည်ကိုကြိုက်လို့လားတဲ့ဘောစီတဲ့ဟုတ်တယ်ဗျာနော်အင်းစိန်ပင်လေးဆိုတော့နာမည်နဲ့ကြိုက်သွားတာဖိုင်းဝင်လာခြင်းနဲ့တဲ့အလုတ်ရှိခေါ်ပါအောင်ပြတယ်ဟုတ်ကဲ့ပါဗျာနော်စလစ်ရပြီနော်တဲ့မလုံးပါနဲ့စလစ်ကိစ္စတွေကိုအားပေးနေပါတယ်နှစ်ဖက်လုံးမျှတပါတယ်နော်ကိုကျောင်းသားလေးတဲ့ပျောက်နေတာတဲ့ဟုတ်တယ်ကိုကျောင်းသားလေးကဂူအောင်ပြီးတော့အတိုင်းနေကြည့်နေတာနော်မလေးကနေကြည့်နေတာတဲ့အချိန်မှန်မဲနဲ့ကိုပကင်းဘီယာချပြီးကြည့်နေတာတဲ့ဟာအကျဉ်းသာဆိုတဲ့အကောက်မိုက်တယ်နော်ကိုပကင်းနဲ့ကြာသေးရလာတယ်မလုပ်ပါနဲ့ဒီပွဲကဘယ်တုန်းကခတ်တာလဲပြတယ်ကျွန်တော်တို့လွန်ခဲ့တဲ့ဒဇောင်မုံလာပြည့်ညမှာခတ်ထားတာအခုနှစ်ပြန်ပြီးတော့တပတ်လည်တော့အကိုဖန်ကလည်းကိုမင်းမင်းမလာဘူးလားကိုမင်းမင်းရေကိုဖားခင်နဲ့အပြောကောင်းနေတော့အပြောကောင်းမိမယ်ကျွန်တော်တောပြောင်းပြီးသခေါ်ရောင်းရတော့မယ်ဗျာနော်ချင်းသာဆက်ခတ်နေခဲ့ရင်တော့ကိုပကင်အမှတ်လေးပြောပေးပါဦးနဲ့2 1မှာအမှတ်ကားတော့နော်2 1မှာကျွန်တော်တို့ကတော့အထူးတန်းကြည့်နေတယ်ဗျာ3 1ဖြစ်ပါကြဟာကျွန်တော်မန်းနေလိုက်ဖက်ပေးတာနဲ့အမှတ်တက်တာမသိလိုက်ဘူး3 1ဖြစ်ပါရင်နော်ကျွန်တော်တို့ယာသာကြီးချပေးတယ်ကိုကြောင်းမနေနာပြီယာသာကြီးပဲကောင်းပါနဲ့မင်းကြောင်ဟူသားလိုက်လွင့်တာသူအသင်းသားတွေကိုတစ်ဖက်သက်ကြီးအားပေးလို့ကိုကဆဲတာပါကိုပကင်ရေးတယ်မြန်မြန်တတသူပြောပြီးရင်ပြဿနာမတော့အော်ဟုတ်မယ်ထင်တယ်ကျွန်တော်ကမသိလိုက်ဘူးပြကျွန်တော်ဝင်ပြီးတော့လိုက်ချမယ်လို့တဲ့ချိန်ကျကျွန်တော်ဆဲထားတာလိုက်သမားတွေကို तू ကအဲ့လိုကြီးဆဲထားတာဆိုတော့ကျွန်တော်နည်းနည်းစိတ်ခုသွားလို့ပါနော်စိတ်ထဲမှာတော့ဘာမှမရှိပါဘူး24နာရီခံကြစေးတယ်အာမလုပ်ပါနဲ့ကိုပကင်ကပါကင်လာပြတယ်ပါကင်မဟုတ်ပေါ့အိတ်စပိုးတွေပါနော်ကျွန်တော်ကိတ်မှာပေါ့တဲ့မာမီဆေးတွေတိုက်နေတာပေါ့တဲ့အာဟာဝေးသွားပြန်ပြီနော်13ပါအခုမဲဆောင်ကနေလာကြည့်မလို့တဲ့မိနိုင်လောက်လာညီလေးတဲ့မိပါတယ်ဗျတော့ကျွန်တော်တို့ကိုယ်မချင်းခင်ကိုရောက်နိုင်ပါတယ်ဗျဂျားရက်လဲခြားကြတာပဲလားဟုတ်ပါတယ်ဗျဒါတော့တင်းငွနေမဟုတ်တဲ့ဂျားရက်မှာတာသက်သားတွေရဲ့စိတ်ခေါ်ပဲနော်တော့ဂျားတော်တွေအမဂျားပိုးတွေဝါတော်တွေကကျွန်တော်တို့အဆွဲချုံလို့နေကြုံလာတဲ့ပွဲတွေဗျဒီပွဲတွေကယာသာကြီးကညအခုလို့ခက်ရင်နိုင်ရမှာဟုတ်ကဲ့ဗျနော်ကိုဘကင်မင်္ဂလာပါဟုတ်ကဲ့ကိုဘကင်မင်္ဂလာပါဆိုတဲ့ညီကိုတွေမင်္ဂလာပါဗျာနော်ကိုဘကင်နဲ့ဝေးမတူအောင်နဲ့အာဖိုက်တော့ကိုပကင်ရေးတယ်အတော်ဆိုးနေပြီနော်ရဲရင်အိုင်းနဲ့တော်ကီတပေါက်နဲ့ကိုပကင်ရေးဟုတ်ပါဗျာကဲပါလာခဲ့ပြီဆိုတော့အမှတ်တက်ပြီထင်နေဗျဟောမိသွားပြန်ပြီကောင်းကောင်းတင်ပေးတာနဲ့ဝနာချိတ်ကန်တာနဲ့ဟောကောင်းပါတယ်ကွာကိုကြောင်းဘယ်နဲ့တင်ပေးသွားတာအာဝနာလည်းကောင်းတယ်ဟေးဘယ်နဲ့ထုတ်ထားလဲညာနဲ့ကန်ပြီအာပြန်ပြီတော့စင်ထွက်သွားခဲ့ပြီကျွန်တော်ရာသာကြီးကတော့ကျွန်တော်တို့အဆုံးသက်မလှပခဲ့တာဒါအောင်ဆိုနှလုံးသုံးလုံးရှိပြီဗျအမှတ်တွေရရမယ်လုံးနေနော်ကျွန်တော်တို့ဒါတိတိကျကျမနှင်းချေနိုင်ခဲ့ဘူးပေါ့နော်တော်ကီတပေါင်းနဲ့ကိုပကင်းနဲ့ရေဘူးဆောင်ထားအောင်နဲ့အောက်မှာကျွန်တော်ဒီမှာကွင်းပိုင်ဘောစီတွေကရေဘူးတွေနဲ့အချိုရေဘူးတွေပို့ထားပေးပါတယ်နော်ကွီမျိုးမလိုက်လာဘူးလားတဲ့မအားဘူးတက်ခိုင်ဝင်ကြီးလေးရေကွီမျိုးကကိုပကင်းအာဖိုက်ရပြီလားတဲ့အာဖိုက်ကကုန်နေလို့ပါနော်လောလောဆယ်မာနေထားပြီရာဇာကြီးကောင်းပါနဲ့ဝနကောင်းကောင်းဘက်ကယူရသေးလားတဲ့မရသေးဘူးပြတ်နော်ကိုเจ้าနဲ့နိုင်မဲ့ပွဲပဲတဲ့ဟုတ်ကဲ့ပါတဝဲသားကြီးနော်ကိုပကင်းမင်္ဂလာပါတဲ့ဟုတ်ကဲ့မင်္ဂလာပါဗျာဒါလည်းပါအောင်နဲ့ဟုတ်ကဲ့ပါနော်ကောင်မလေးနဲ့အတူတူကြည့်နေပါတယ်အဲ့လိုအားငယ်စေတဲ့မတ်နေမမတ်မှန်နေနော်ကျွန်တော်တို့လိုဆင်ကယ်တွေကအရင်အားငယ်ရတယ်မင်္ဂလာပါကိုတဲ့ကောင်းကောင်းဝနကိုတဲ့လိမ့်နေတဲ့အဲတွေ့ပေးလိုက်ပါတဲ့ဟုတ်ကဲ့ပါတို့ဖြစ်လာပါပါနော်နော်ကိုဝနပွဲဆိုအာစီတောက်ပြီးကြည့်နေပါတယ်ဟုတ်ကဲ့ပါဗျာဟယ်လိုဟာကောင်းလိုက်တယ်ရသာကြီးဟယ်လိုပြောပါ13ပါเอ้ยบาลอรเอ้ยมีอกอนลงมีเม้งนี่ชะเก๋บาดิอะคันทุกอย่างเปลี่ยนยอกนี่โลจิเมอ่าห่มเหมห่มนี่ไง
เอ้ยบ่าเอ้ยบ่าเอ้ยบ่าเอ้ยเอ้ยเอ้ยโอเคโอเคบ่าเจซุบ่าก้องมาเด้อมันก็တော့2 1มาเว้ยอ่ะ3 1มาเว้ยซอรี่เมย์โหลเนาะ3 1มาเว้ยเนาะจีโร่ตลอดก้องเนี่ยอัพไปบ่าเด้อโอเคเจซุหมายให้ติมมาเด้อกวยดิไลค์คัดฉินเลยบ่าบ่ไม่ရှိบุบ่าเด้ออินเซ็งเบเล่ก็ท้ายย่องน่ะล่ะฮั่นล่ะบ่ไม่ရှိเนาะซ้าๆอย่าคิวไซบ่างาญีแอนดีเอมาเด้อเนาะอคูคัดนี่ดาခုခတ်နေတာလားမမလည်းဟုတ်ပါတယ်ဗျာနော်ဘာကြီးရောကိုပကင်းအောက်နေမအောင်ဗျာကိုရဲတဲ့အဲဘန်လင်စကိုင်းမှာဗျာပေးရတော့နော်အကောက်ကတော့စကိုင်းအကောက်ပါနော်ပေးရတော့ဘန်လင်စကိုင်းပေးပါလို့ကရင်လေးရဲ့ပေးကိုလည်းလိုက်ရှယ်နေနဲ့ကိုညီပေးကြပါအောင်နော်ကောင်းကောင်းဝနာတလီလောက်ပါတဲ့ကိုဝင်းလွင်အောင်ရင်ကိုဝင်းလင်းအောင်ရင်မရသေးပါဘူးဗျာနော်ကဲပါသွားခဲ့ပြန်ပြီကောင်းကောင်းမနေထားပြီဝနာကောင်းပါလေကွာကဲအမတ်ကတော့ဖိုးဝမ်းမှာအမတ်တက်သွားပြန်ပြီနော်ကျွန်တော်မှားရင်ခံရမယ်ပြဒီပွဲတည်းတော်ကီကျွေတဲ့စော်ကြည့်ပဲကိုပကင်းတဲ့စော်မကြည့်ပါဘူးဗျာတော်ကီပဲကျွေတာပါနော်အားပေးနေပါလေဗျာတဲ့လာမယ့်နှစ်မှာပြီးမယ်ထင်တယ်ဟုတ်တယ်ဗျာကျွန်တော်လည်းလာမယ့်နှစ်မှာရည်သာထားမလို့ပဲနော်ကိုပကင်းတော်ကီအဲမော်ဘီကဒေါ်ကြီးတောင်းနဲ့ဘောလီကျွတ်သွားနိုင်တယ်ဟုတ်တယ်တော်ကီကောင်းပြီမဲ့ကျွန်တော်တို့မော်ဘီကဒေါ်ကြီးတောင်းရဲ့သမီးနဲ့ဝေးသွားခဲ့တယ်လဲကြာခဲ့ပါပြီနော်ကိုကြောင်းသားမတင်ထားပြီရာသာကြီးလိုက်ဆက်ထားတယ်ကောင်းပါတယ်ကောင်းပါတယ်ဗျာနော်ကောင်းဖိုးပါသောသားကြီးစုပ်လို့ဖို့လို့ပေါ့ဒီနှလုံးပုတ်တာလည်းအာရင်နေနော်ကောင်းလိုက်တာဝနာဟုတ်တယ်ဗျာဝနာတော်တော်ပြည့်စုံလာတယ်နော်ကျွန်တော်တို့ကဲမန့်နေဖတ်ပေးမယ်မမီပကင်ရေးတော့ကဲဖိုးစိုးမင်္ဂလာပါဗျာနော်ကောင်းပါတယ်ဗျာနော်အခုခတ်နေတာဝနာကိုပကင်နဲ့ဖိုးဝမ်းမာအေးလူချတဲ့အောင်ကိုလင်းရေးမင်္ဂလာပါနော်ကိုကောင်းကောင်းကိုဘေးကြီးမထွက်တော့ဘူးလို့ပွဲသိမ့်လိုက်တော့လို့တဲ့ဟုတ်ကဲ့ပါပြောပေးပါမယ်နော်ဝမ်းဖူးပါခေါင်မိုးကဘယ်လောက်မြင့်နေလဲခေါင်မိုးရဲ့အမြင့်ကကျွန်တော်တို့ဟွာလောက်ရှိမေဗျာပေ40လောက်ရှိမေနော်ပေ40နီးပါးလောက်မြင့်မေနော်ခေါင်မိုးရဲ့အရှိအမြင့်ကကျွန်တော်တို့ခောက်ချိုးပေးနေတယ်ဟုတ်ကဲ့ပါကိုပကင်းကြာသေးတွေတောက်လို့တော်ကီကောင်းလာလားဟုတ်ပါတယ်ဗျာနော်ကျွန်တော်နောက်ဆိုကြာသေးရောက်ပါမယ်အကျန်ကျွန်တော်လို့တော်ကီကောင်းအောင်လို့ကျွန်တော်တို့ဝယ်ယူအားပေးကြပါအောင်နော်ကိုပကင်းနဲ့ဟုတ်ပါတယ်နော်ဘရိုရေးတဲ့ဘယ်မှာဆော့တာလဲတဲ့အုံရိုက်မှာဆော့တာပါဗျာနော်ကိုပကင်းအပြောတွေကနောက်ထောင်ကောင်းပါတယ်ဟုတ်ကဲ့ပါဗျာအပြောကောင်းပြီမဲ့တောပြောင်းပြီသဘောမယောင်းအောင်တမဲပါပဲနော်ဟိုလူကလိန်လိုက်ဒီလူကညာလိုက်နဲ့ဘဝတွေပြက်ကောင်းပါတယ်ကိုကြောင်းရဲ့တေချင်းပါသွားခဲ့တာဖြစ်တဲ့တော့ကိုချုပ်ကြည့်ပလားไฮวันมาอำมัดก็ยังกวาดตัวอยู่แล้วเราไม่เซ็งจาบักก็เล่ไม่จีดอเนาะဒီမှာကျွန်တော်ရဲ့ချစ်စွာသောပြည့်တည်ရဲ့မန့်အနေနဲ့တို့ကျွန်တော်ပျော်ပျော်ရွှင်ရွှင်ပဲไล่လွင့်သွားတော့မယ်ဗျာเนาะကောင်းကောင်းမင်းသားကြီးနဲ့ဆိုရင်ဆိုကောင်းကောင်းမင်းသားကြီးနဲ့ဆိုနေလားတဲ့ကောင်းကောင်းနဲ့ကိုမင်းသားကြီးနဲ့တော့လောလောဆယ်ပွဲတွေမရှိသေးပါဘူးเนาะဝနာကောင်းလာတယ်တဲ့ဖိုက်တာဟုတ်တယ်စုံနေဗျာเนาะချစ်ကိုကြီးမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါကြာသေးရရင်ပြောအောင်ကိုပကင်ရေးတဲ့လောလောဆယ်ကုံနေလို့ပါညီလေးရေเนาะအာရင်နေတော့နော်ဟောဖူးပါဇာသာကြီးကတစ်ဖက်ပြိုင်ဘက်ကိုလေးစားမှုမရှိဘူးခြင်လုံးကိုခြေတော့နဲ့ပေးနေတယ်ဟုတ်တယ်ဗျာသူတို့ပမလီခြေသားတွေကြတော့ခြေတော့တွေနဲ့ပေးတာများတယ်ဗျာကျွန်တော်တို့မုံဝါဘက်ကကလပ်ပြိုင်ပွဲတွေမှာဆိုခြင်လုံးကိုခြေတော့နဲ့ပေးလိုက်တာနဲ့တမတ်လျှော့ခံရတယ်ဗျာဒါကျွန်တော်တို့မုံဝါဘက်ချမ်းပါပေါ့နော်ကိုပကင်ရေဇာသာကြီးကခုညကြည့်ရတာမနေရညနဲ့မတူဟုတ်တယ်မနေရသူလစ်ဆော့ရတယ်ဗျာဒီညာတော့သူဖိုက်တာဖြစ်နေဆော့ရအောင်ပါတယ်အဲ့လိုလေးတွေတော့ကွာတယ်ဗျာနော်မင်္ဂလာပါအမှတ်ကတော့15ပါပါစားအကိုတဲ့ဟုတ်တယ်ဗျာနော်ပါစားပါ profile ကိုလည်းအားတာဟာတယ်အလဲတော့စိုးနေဖိုက်ဝမ်းပါဘနာကအရင်ကောင်းလာတယ်တဲ့ကောင်းကောင်းနဲ့တွဲပြီးတဲ့နောက်ပိုင်းပိုကောင်းလာတယ်ဟုတ်ပါတယ်ဗျာနော်ဒါဖိုက်တာကောင်းနေဆိုတာလည်းလီဘရာကောင်းနဲ့တွဲရရင်ဖိုက်တာတွေပို့ပြီးတော့ကျင့်ကျင်စိတ်ဖြစ်ပေါ်လာခဲ့တယ်ပို့ပြီးတော့ကစားအားတွေပြေဝလာခဲ့တယ်ဗောနော်ဒါကတော့ဒါသာကြီးကောင်းပါတယ်ခွဲပြီးတော့ဆက်ထားတာဗျာနော်15ပါကိုဝနာကိုကိုဝနာတော့ကကြီးတူတာတို့ကိုဘာလို့မခတ်တာလဲဗျာတဲ့အဲ့ဒါဆိုတော့တို့တို့မေးကြည့်အောင်ရမယ်ဗျာနော်ကိုပကင်ဖုံရှူလိုက်ပါတဲ့ဖုံတော့ရှူခြင်းနဲ့ဒီပိုင်းဒါပေမဲ့ဒီမှာကကျွန်တော်တမန်တလင်းကွင်းဖြစ်နေတော့ဖုံကိုမရှိဘူးဖြစ်နေတာဗျာအဲ့ဒါကြောင့်ပါစားလားကိုပကင်ဟုတ်တယ်ပါစားပါကဲအမကတော့ဖိုက်ဝမ်းမေးဗျာနော်ကျောင်းသားကိုကိုပကင်နဲ့မအဲကျောင်းသားကိုပကင်နဲ့မမျှမှာပါမလုပ်ပါနဲ့ကစုံတော်တွေကိုကန်ချနေရလားလို့ကိုပကင်တွန်ကီတာကြွေတာပါတဲ့စော်မကြည့်ဘူးတဲ့ဟုတ်တယ်ဗျာနော်
ကျွန်တော်တော်ကီကောင်းပြီမေဒေါ်ကြီးတောင်းရဲ့တမီးရဲ့လည်းကျွန်တော်ထားသွားခဲ့ပါပြီနော်တော်ကီချုပ်ပြီးတော့ဘောလီမဖြုတ်တတ်တာနဲ့ပဲတိုင်ပတ်ခဲ့တဲ့အချိန်တွေလည်းများလာပါပြီနော်ကိုရန်ကုန် FC မလာဘူးလားကိုရန်ကုန် FC လာပါတယ်နော်ကျွန်တော်တို့တောင်းသားနဲ့ကိုဘိုကြီးနဲ့ပွဲကြည့်တာဦးရေဝါတက်တယ်ဟုတ်တယ်ဗျာနော်သူတို့နှစ်ယောက်ကတော့ပရိသတ်တွေကိုရတာမျိုးစုံပေးဆွမ်းနိုင်ပါတယ်နော်သူတို့နိုင်တဲ့နေရာတွေကကဲအမှတ်ကတော့16ပါဗျာနော်တတကြီးနဲ့ចောင်းသားလေးနဲ့ဆိုမျှလောက်တယ်တတကြီးလောလောဆယ်ချင်းမခတ်နိုင်နေဘူးဗျာနော်ဟုတ်ပါတယ်ဗျာအဲ့လိုတော့အမှတ်กว่าလို့စိတ်ကရိုင်းသွားတာပါဟုတ်ကဲ့ပါအောင်အောင်ကြီးကျေးဇူးပါနော်ဘယ်ကွင်းမှာလဲတဲ့ကိုလုံတို့ကိုစန်းတို့အုံရိုင်ကွင်းမှာပါဗျာဟောကောင်းပါတယ်ကွာထိုးသွားတာကောင်းကောင်းလည်းကောင်းလုံးပါလေဆယ်သွားတာကြီးဝမ်းပါဝမ်းပါဟုတ်ပါဘယ်ကွင်းမှာလဲဆိုတော့အုံရိုင်ကွင်းမှာပါနော်ကိုပကင်ဝမ်းဝမ်းနဲ့ပြိုင်တော့မလားအာစီတယ်မတော့ပါဘူးတော့မလုပ်ပါနဲ့ကျောင်းသားကကြောင်ပြောင်းနေတယ်ဟုတ်ကဲ့သူပြန်ရှာနေပါပြီနော်ခြေစားအများစုမပေးကြပါဘူးဗျာတွေ့ခဲ့တဲ့သူတွေဆိုအနေနဲ့ဆိုချင်းလောကမှာကြာနေလောက်ပြီတိတ်တမာတယ်ဟုတ်ပါတယ်နော်ထမြက်အောင်ရေကျောင်းသားလေးကိုအမတ်မိအောင်လိုက်ဖို့អော်ပေးပါအော်ဟုတ်ကဲ့ပါမဟင်နော်អော်ပေးပါကိုကြောင်းရင်အမတ်ကိုမိအောင်လိုက်ပါတဲ့သူလည်းပြေးပြေးလွတ်လွတ်နဲ့တော့လိုက်နေပါနဲ့နော်လမ်းမှာခလုံးမတိုက်ဖို့တော့ဂယူးဆိုင်ရမယ်ဗျသတိရတဲ့ကိုကြီးတဲ့အထက်တူပါပဲညီလေးနော်သတိရပါနဲ့နော်ကဲအမတ်ကစစ်ဝမ်းမှာဇာသာကြီးကအာကသာစိတ်တက်ကိုမရှိပါဘူးဗျာဟုတ်ကဲ့ပါလို့နောက်တော့လည်းအဆင်ပြေသွားမှာပါနော်ကိုပကင်နဲ့ကိုမျိုးနဲ့ချပါတဲ့ဟိုဘက်နှစ်ကိုတဲ့ဒူးလေးရေလို့ပောက်ကြရတယ်မလုပ်ပါနဲ့မလေးမှာပဲအေးစေးနေပါကျောင်းသားအထောင်ကကျွန်တော်နောက်ထင်းအထောင်တူတယ်တဲ့ဟုတ်ကဲ့ပါဗျာဟာကောင်းပါတယ်နော်ဝနာခရူကန်သွားတာဗျာတတကြီးသူ့ဝမ်းမှာချိုးနေတယ်တဲ့အင်းစိန်ပဲလေးညီလေးမဟုတ်ပါဘူးလို့အားအိနေနော်တင်ကြီးပြိုင်ဖို့လားတဲ့မလုပ်ပါနဲ့ကိုဆိုင်ရဲ့ကောင်းပါတယ်ရသားကြီးခွဲပေါက်သွားတယ်နော်ဘာစစ်ပါကိုဝနာအသင်းတေးကြတယ်ကိုရသားကြီးကမတေးကြဘူးတဲ့ဟုတ်တယ်ဗျာကွာတယ်နော်နည်းနည်းပါပါတော့ဖော်မင်းငင်ကိုပကင်ခတ်တဲ့ပွဲတပွဲလောက်ကြည့်ကျင်နေတဲ့ကျွန်တော်ချင်းကမစော့တော့ပါဘူးဗျာနော်အသိလည်းမစော့နိုင်တော့ဝိတ်တွေလည်းတက်ကဲကိုចောင်းစားပေးကတော့နော်ကျွန်တော်တို့တမတ်ပေါက်သွားတာဖြစ်တဲ့အတွက်2စစ်ပါနော်တသားကြီးပိန်သွားတယ်နော်ကိုပကင်နဲ့ဟုတ်တယ်ဗျတသားကြီးနည်းနည်းကျဲမာကြီးချူချာတယ်နော်လောလောဆယ်ရှယ်ထားတယ်ကိုကြီးတဲ့ဟုတ်ကဲ့ရှယ်ပေါ်ပါတယ်ဗျာနော်ရှယ်ပေါ်ပါတယ်ကိုကြီးလိုက်သမားတွေကမှကိုပကင်နဲ့တောင်ကူဆရာလေးတင်ဆက်တာကောင်းပါတယ်ဟုတ်ကဲ့ကျေးဇူးများကြီးတင်တယ်ကိုကြီးနော်ကိုချမ်းမြေအောင်ရေကျေးဇူးပါဗန်လင်ကွင်းမကစားတာကြာပြီနော်ဟုတ်တယ်ဗျဗန်လင်မှာကခံခတ်ပေးမဲ့ကစားသမားလေးမရှိဘူးဆိုတော့လေအဲ့ဒါကြောင့်ဂျိုဆူဂျိုဆူတဲ့လာလာတဲ့ကိုပကင်းနဲ့လာပါတဲ့ဂျိုဆူရှိပါရဲ့နော်ဘေးကြီးသိပ်မရတဲ့အတွက်သူတို့ထိုင်နေပါတယ်နော် 7 အာအာလို့ဟောရမှာပါတဲ့အတော်ဆိုးနေချမ်းလေးမဲမိကြတယ်ပဲနော်အဲ့ဒါတွေကဖိုက်တာလဲကွာပါတယ်တဲ့ဟုတ်ကဲ့ပါကိုမောင်ကြီးပိုင်ပိုင်တော့မင်းညာကဒုပွဲဘသူနိုင်သွားလဲကိုကြီးတဲ့ကျွန်တော်လည်းမသိလိုက်ဘူးပြန်နော်ကိုပကင်ကြီးကြီးရှိလားတဲ့မလောက်ပါနဲ့လို့ကိုချလေးကျောင်းသားလေးကိုပြောပြပါတဲ့ကိုကထစ်ကဝမ်းဝမ်းပြန်ခတ်မယ်လို့စတာနော်တဲ့အေးပါညီလေးနော်ကိုပကင်လိုက်နာရောက်လာတဲ့ကစားသမားတွေကဘာလို့နှုတ်တွေကိတ်နေရတာလဲကျွန်တော်လည်းမသိဘူးအဲ့တော့ဟီးဟီးတဲ့စတာပါဗျာတဲ့ကိုတသားကြီးဖွာတဲ့ကြောက်စရာကြီးပါတဲ့ဟုတ်ပါတယ်နော်ဝနာကိုအကြိုက်ဆုံးပဲတဲ့ဟုတ်ကဲ့ပါဗျာအေးတူပြအမှတ်ကတော့ပြောရင်ဆိုရင်ခုချက်ချင်းဆိုသလိုအိတ်ချင်းသွားခဲ့ရင်နော်ဝနာကိုကြိုက်ဆုံးပင်းတဲ့ဖိုက်တာမှာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကောင်းပါတယ်အိတ်ပါပိန်ပါဘောမူစကူဒူးနေတာကိုတဲ့တစ်ချိန်လုံးနဲ့အာကြီးနဲ့တရေချင်းခတ်တာနေသွားတယ်တဲ့တရေဖွားရှင်းရှင်းတောက်တကယ်ကောင်းခဲ့တာပါတဲ့ဟုတ်ပါတယ်ဗျာနော်ကိုတရေလည်းတကယ်ဖွားတော့တော်တော်ကိုကောင်းခဲ့ဘူးလို့ရတယ်နော်ဒါပေမဲ့လောလောဆယ်တော့ဒီပါပဲနင်းပြီးတော့ကျွန်တော်တို့ခီယာပဲတွင်းနေရတယ်ဗျအမတ်ကတော့82ပါ82ပါကိုကြောင်းမနေထားပြီယာသာကြီးကောင်းကောင်းမိသွားပြန်ပြီဝနာအိုးကြောက်စရာကြီးပါကွာဟုတ်တယ်နော်တဲ့ဟုတ်ပါတယ်နော်ကဲ92ပါ92ပါ29ပါဗျာအမှတ်ကတော့ကိုဘိုကြီးတို့ဆရာတွေပဲမလာပါဘူးဗျာနော်ဒါပွဲရှိလားမသိပါဘူးကောင်းပါတော့ကွာတက်ချင်းကြီးကလည်းကြောက်စရာကြီး
နင်းညာကကိုဘူကြီးနဲ့18နဲ့သားလေးပွဲကဘလူဖြစ်သွားလဲကိုဘကင်းဟုတ်ကဲ့ဘယ်လေးခြေတော့ဒူးနာသွားတာဗျတော်တော်ကိုစွစွဝါဝါဖြစ်သွားရတဲ့အတွက်ပွဲကခွာပေးလိုက်တာပါနော်ဟုတ်တယ်တော့ကိုဘကင်းကင်မရာတော်တော်ကောင်းနေတယ်နို့ပဲရွေးကြိတ်တာနိုင်မှာဟုတ်လားလို့ကျွန်တော်လည်းသတိမထားမိပါဘူးဗျာထောင်ချင်းကွာတယ်နော်တဲ့ဟုတ်တယ်ဗျလိုက်တမားတဲ့မှာကိုပကင်တင်ဆက်တာအကြိုက်ဆုံးပဲဟုတ်ကဲ့ပါနော်ကိုစောကိုအေးစောချူဟာလာဟာကောင်းကောင်းမိသွားပြီရာသာကြီးကတော့ဖောင်းသွားခဲ့တယ်နော်ဖိုက်တာမှာဆိုတော့ဝနောက်အကြိုက်ဆုံးပါအမှတ်ကတော့92ပါနော်92ပါကိုကြောင်းကအမှတ်နဲ့စားမှာကိုကြီးတဲ့ဟာကောင်းပါတယ်ရာဇာကြီးနိုင်ပါနိုင်ပါကိုဝနာဆက်ချင်းကိုဘလို့ဆက်တာလဲဗျာခဏနေမေးပေးမယ်ကြီးလေးနော်အင်းစိန်ပဲလေးဝနာကပါစားတော့ရှေ့ပဲတဲ့ fight ထဲမှာဟုတ်တယ်ဗျာတော်တော်ပြည့်စုံတာကဲပြောရင်ဆိုရင်ခုချက်ချင်းပရိသတ်တွေအမြောက်လုံလုံးနေမှာဗျာဝနာတော့တလုံးပိုက်တိုးသွားပြီနော်39မှာအမှတ်က39ပါဗျာ။ကောင်းကလေးကဗာစိတ်ကူးနဲ့ခတ်နေတာလေတဲ့ဒီလောက်အနိုင်တာဟုတ်လား။သူတို့ကလေသူတို့အတွေ့ပြန်တွဲကြည့်တဲ့သဘောဖြစ်မယ်ဗျာ။မိသွားပြီ။ကဲရာသာကြီးတော့ဖြုံးလိုက်ပြန်ပြီဗျာနော်။ခဲကစစ်ကိုကြောင်းသားဆဲထားတဲ့ချင်းကိုရာသာကြီးကတော့ကျွန်တော်တို့လော်လော်ကူကူပဲအမှတ်တမှတ်ကိုဖြုံးလိုက်ပြန်ပြီဗျာနော်။ကိုပကင်းနဲ့ထော်လီကွင်းကိုမလာတော့ဘူးလားတဲ့။လာမယ်ဗျာနော်ကျွန်တော်တော်လီကွင်းကကျွန်တော်တို့ပဲကလာဟင်းနေလေတော်တော်စားလို့ကောင်းပါနေနော်ကျွန်တော်နောက်တော့ချုံပူဒီဘက်ကိုလာမှာပါနော်ပြီးဂုံကွင်းခုညဖြစ်မှာလားတဲ့ဟုတ်ကဲ့မေးပေးပါမယ်နော်ကျွန်တော်အဲတော့နှစ်သုံးပါစားဆက်ပြီးတဲ့ကောင်းကောင်းဝနာဟုတ်တဲ့ဟုတ်ကဲ့ဆက်ပြီးမယ်နော်ကိုပကင်းဝန်းဝန်းခတ်မယ်တဲ့ကျွန်တော်မခတ်တော့ပါဘူးဘာကစီးရမလဲတဲ့လွတ်တော့ပဲစီးလာခဲ့ပါနော်ကောင်းကောင်းတင်ပေးထားပြီးဝနာဟာကြောက်စရာကြီးကွာကိုပကင်းရှိလို့တဲ့ညရောက်ရင်မမြင်ရဘူးအကူတဲ့ပကင်းရှိလို့ညာရောက်ရင်မပြင်ရဘူးတဲ့ဟုတ်လားဥပန်ခင်ပြောတာကိုသဘောကျလို့ share ပေးလိုက်ပါပြီတဲ့အောင်မင်းကိုကျေးဇူးပါနော် share ပေါ်ပါတယ်ကိုပကင်းရဲ့ဖန်ပါဟုတ်ကဲ့ပါဗျာနော်ထမြတ်အောင်ပါလာပြန်ပြီဗျာနော်ကဲ11 3ပါဘောနိုင်အာနေချက်က9ပြီပဲတဲ့ဟုတ်ကဲ့ကကြည်ပွဲမရှိဘူးလားလည်းမရှိသေးဘူးပြတော့ကိုကျောင်းတို့ကဖိုင်းရိုက်ပဲတော်တာပါဟုတ်ကဲ့ကိုဆိုင်ရင်နော်ကောင်းကောင်းနဲ့ဝနချွေထွက်မှုမရှိသေးဘူးလားဩဩကောင်းကောင်းနဲ့ဝနနဲ့ခွေထွက်ဖို့မရှိသေးဘူးလားတို့လင်မယားတော့လောလောဆယ်ခွေတော့မထုတ်သေးပါဘူးပြတော့ HD အကြည်လေးတွေတော့ရှိမှာအကိုကကြည်ပွဲရှိလားကကြည်ပွဲမရှိသေးပါဘူးပြတော့ဝနပွဲရှိသေးလားဗျဆက်ပွဲအတင်းပွဲတွေတော့ဖြစ်သွားနိုင်တယ်ဗျအာဝနလည်းကောင်းလုံးပါလေကွာခုံရောခွင်ရောရက်ဆက်တယ်နောက်ပွဲဘာသူပွဲလဲနောက်ပွဲကမရှိသေးဘူးဗျာနော်ကျွန်တော်ပွဲကြည့်မလာတော့ဘူးလို့မောင်အေးဟန်ရေဟုတ်တယ်အမှတ်တားกว่าวะညီလိုက်มาကိုပကင်းနဲ့တိုင်းมาတိုင်းมาကိုထူးတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါနော်ကောင်းကောင်းဝနာနဲ့ကပ်ဘလူးတူတချရမှာလေဟုတ်တယ်ဗျာအဲ့ပွဲတွေမဖြစ်ဘူးဖြစ်နေပြစ်တိုင်းတော်ကချင်းစော့သေးလာတယ်ဟုတ်ကဲ့တိုင်းလောက်ကလည်းပြန်ဝင်လာပါပြီနော်ပြစ်တိုင်းတော်ကတော့ကတ်ကြီးရှိလာတယ်ကတ်ကြီးရှိပါတယ်ဗျာကိုစည်းကွက်ရောရှိတယ်နော်ကိုဘူအောင်ရေးလိုက်မလာဘူးလားကိုကြီးကိုရန်ကုန်တို့ရောက်နေတယ်ဝနဖွားကကြောက်စရာကြီးနော်ဟုတ်တယ်ဗျာနော်တကယ်ပါဝနဖွားကပြောပေးအောင်လေဟုတ်ကဲ့ဗာပြောပေးရမှာလေဗျာဦးကြီးဟိန်ကျွဲ3ပါဦးကြီးဟိန်တက်အောင်လားဗာလည်းမသိနော်အမရဲစလစ်မင်္ဂလာပါတယ်အာကိုဘူအောင်အိုင်းနဲ့ကိုဘောင်ရေးဥမာကိုရန်ကုန်တို့ရှိတယ်ဗျာနော်ဝနနဲ့ကောင်းကောင်းတချင်းပြန်ဆိုတော့ဘူးလားတချင်းဟုတ်ကဲ့ဆိုတော့ဆိုဦးမှာပါသူတို့နော်တိုင်းလောကပြီးရင်တချင်းလောကကိုပြန်ရောက်လာပါကိုမောင်သိမ့်မင်္ဂလာပါအားပေးနေပါတယ်ကိုပကေအသေးတွေတစ်ထပ်ကြီးနဲ့ကိုမောင်သိမ့်ကျေးဇူးများကြီးတင်ပါတယ်နော်ထိုက်တက်ပြီးသွားကစားတော့မယ်တဲ့မျိုးလေးခေါ်ပြီးရောတဲ့ဟုတ်ကဲ့လာခဲ့ပါကြိုးစိုးနေပါတယ်နော်ကိုစိုးမင်းထွန်းရဲ့ဟိုချစ်တို့ကဘယ်ပြောက်သွားလဲတဲ့ဟိုချစ်တို့ပြတိုင်းတော်တို့ပွဲတွေလည်းနောက်တော့မြင်ရတော့မှာပါဗျာနော်ပိုင်မီးကကျွန်တော်တို့ငါးပေရှစ်ပါနော်အလုံးလုံးနေတယ်လို့တဲ့ဘောစီရဲ့အလုပ်တွေပါစေးမနေပါနဲ့ဘောစီတို့အနေထားရင်အလုံးမလုံးလည်းရတဲ့ဟာကိုပကင်ရေးတဲ့ကိုကြည်သာတို့ပြောင်းနေတယ်ဟုတ်တယ်ဗျကြည်သာတို့နေဆက်မှာဖားရိုက်နေတာဖြစ်မယ်နော်နောက်ထပ်ဘသူ့ပွဲရှိလဲကိုလူလင်ပြိုရေလောလောဆယ်မရှိသေးဘူးဗျအကိုဖန်ပါကိုမင်းမင်းမလာဘူးလားကိုမင်းမင်းရေချွန်ပူလီတဲ့ဟုတ်တယ်ဝါရောကွင်းကိုလာခဲ့ကြပါအောင်တဲ့ဟုတ်ကဲ့ပါလာခဲ့ပါမယ်နော်ချွန်ပူလီဝါရောကွင်းကိုလည်းကိုအထစ်တို့မလာကိုအထစ်တို့မလာတော့ဘူးလားတဲ့ဟုတ်ကဲ့ကိုအထစ်တို့မလာတော့ပါဘူးဗျနော်အလူသွားပြီးမလို့တဲ့
ကောင်းကောင်းနဲ့ကိုမင်းသားကြီးနဲ့မှားတယ်ကြည့်ကောင်းတာတဲ့ကဲဝနောက်ခလူကန်နဲ့ချင်းရတော့ပိုက်တိုးသွားတာဖြစ်တဲ့သူကပိုးတွဲပါနော်ခွေးကြော်ဖို့ကျွန်တော်အတိလာတဲ့ကဲဝနာတလုံးထုတ်ထားတဲ့ကောင်းကောင်းမတင်ထားပြီးဝနာရက်ဆက်တကွာတက်ချင်းအားကြီးရတယ်နော်ကိုကြီး17လပိုင်းဘရင်ဖလားပွဲကြိုက်ရင်မြမပွဲတွေလွင့်သွားလွင့်ပေးပါလားအကိုတဲ့လွင့်ကွင့်ပေးရင်တော့ကျွန်တော်သွားလွင့်မယ်ဗျကျွန်တော်လည်းအလုံးမရှိဘူးဆိုတော့လေတချို့ကုံတိုက်ပွဲတွေကြွာပေးမလွင့်ဘူးဖြစ်နေလို့အားကြောင့်ကျွန်တော်လွင့်လို့ရတော့သွားလွင့်ပါပါနော်မြမပွဲတွေဟိုးဆွဲပါမိုးအေးနဲ့စော်ကိုဖတ်ပြီးတော့အားပေးတော့မယ်တဲ့ဟုတ်ကဲ့ပါကိုမင်းမင်းရေနော်အားကြီးနဲ့ကိုတို့ကအဲ့လိုဝင်မင်းမှန်းတဲ့ခါကျကျွန်တော်တို့လိုစင်ကယ်လေးတွေကြတော့နော်တကယ်ရင်မှာမလွယ်တဲ့မျက်ရည်မိုးတွေကျစေတယ်ဗျနော်အိတ်ဖိုးပါကိုပကင်ကကြည်တူတဝနာကောင်းကောင်းတို့ပွဲမဖြစ်သေးပါဘူးအိုက်ပွဲရေနော်ချွန်ပူလီမကျွန်တော်ချွန်ပူလီမအားပေးနေပါတယ်တဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အားပေးမှုဘယ်နေရာပဲအားပေးကျွန်တော်ကတော့တကယ်ကိုကျေးဇူးတင်ပါတယ်နော်ဘုံရွာကခတ်ချောချောနဲ့ကိုကြီးမင်္ဂလာပါခင်ဗျာဟာဟုတ်ကဲ့ပါကိုနေလင်းစိုးကျေးဇူးများကြီးတင်ပါတယ်နော်ချောချောမချောချောလှလှမလှလှလှတယ်ပြောရင်တော့လူတိုင်းကပြောကြတာပါပဲဗျကဲဝနစာပဲကြောင်းထိုးထားတယ်ချုပ်စာပဲဟာကိုကြောင်းဘယ်နဲ့ပဲဖမ်းထားတယ်ဗျာနော်ရာဇာကြီးကောင်းပါတဲ့အခါခါမကြီးတဲ့ရာဇာကြီးရဲ့ဘဝကလည်းတမ်းပေါ်မှာတင်ရင်တော့ဆက်ချင်းကကောင်းတယ်ဗျမုံရွာမှာအကုန်ရှာလို့ရလာတယ်ဟုတ်ကဲ့ရပါတယ်ဗျာနော်မုံရွာမှာကြုံရနေမစားရင်တော့အကုန်ရှာလို့ရပါတယ်နော်မတင်ထားပြီးဝနဟောင်းကောင်းလိုက်တာပေါ့ကွန်နာရုံးနဲ့မော်လမြိုင်နဲ့ညင်ကြည့်ကောင်းမယ်ဗျာနော်တော်တော်လေးကိုကြည့်ကောင်းမယ်မြမလည်းရင်းစွေနေထိုင်းလာခါကြရပွဲကောင်းတွေဖြစ်သွားမယ်ဟုတ်တယ်ဗျာနော်အဲ့ပွဲတွေဖြစ်မှာကိုဖန်ခင်မင်္ဂလာပါကိုကြီးတဲ့ဆရာမျိုးကြီးပေါက်ကြရတယ်မလုပ်ပါနဲ့တော့ကားပဲအေးစေးမောင်းပါတော့ဟုတ်တယ်ပါအခုဖန်မှာအခုတဖန်ပြန်ခင်ပေးပါတယ်တော်ဆိုးပြီကိုဖြိုးကြီးတော့စင်ငယ်ကသွားတိုက်စီလာတယ်ဟုတ်ပါတယ်လို့စင်ငယ်သွားတိုက်စီလို့ကျွန်တော်တို့တော့ပြီးရင်ခိုးဂိတ်လာပါလေသွားတိုက်စီလို့ကျောင်းသားလေးကြံကြောင်းပွဲဖြစ်လာတဲ့မတိသေးဘူးပြအိုက်ပွဲဆက်တော့ဆက်ထားတယ်အမကရမ်းကွာသွားတယ်ဟုတ်တယ်ဗျအမကတော့ရန်ကုန်နဲ့မန္တလေးလိုအလံဝေးသွားခဲ့ပြီဗျပွဲကကြီးမကောင်းတော့ဘူးတဲ့ဟုတ်တယ်အမပြတ်သွားတာအမကဟိုရာသာကြီးအမားများတာပေါ့နော်ရာသာကြီးကတို့မုံရွာအရာတော်သားတွေကလည်းချောပြီးသားပဲတဲ့ဟုတ်ပါတယ်နော်အညာသားတွေဆိုတော့တမာလိုတော့စိတ်ဓာတ်ကမခါပါဘူးရဲ့နော်တမာတွေပေါ်တဲ့အညာမြေတော်ကကျွန်တော်တို့ဖြူစင်စိတ်ထားအညာသားတွေပါနော်ควาเทปวยตะปวยล้วนเนี่ยล้วนเนี่ยជីเดะตูกาอกูณีกုံล้วนตะหลอกแทมยาเลยเปียโอเคบาเจซุบาเนาะบีญพลากะเบญမျိုးเนี่ยมาเปียนมาเลยขาไรงก็တော့ตูรู้မျိုးอเปลี่ยนเนเนยောက်เดเปียไอ้กวนจนเมิดตัวတော့เนาะไอ้นี่มาตั้วๆบีเปียนมวยดิหลอกดามยาเลยเปียอีปันกาวမျိုးเดมาတော့မဟုတ်เนเนလေးวีเดကျွန်တော်တို့နေရာနေเนี่ยจ้ะมิงลาบาญีလေးပကင်เนี่ยโอเคมองมองလေးมิงลาบาเปียมิงลาบาอกูเยสับปวยดิผิดอုံးมาล่ะผิดมาเปียกระดุ3เลกระดุหลอกส่งနေတာဆိုတော့လေမန်ဖတ်ပါနဲ့မမီးရဲ့နို့နဲ့နို့နဲ့ထောင်နဲ့ဖင်တုံးနဲ့တတ်တဲ့ပွဲတည့်လိုက်ပါတဲ့တော်ဆိုးနေပြီလို့ကိုဆိုင်အပြောချွတ်ချူနဲ့အပြူချွတ်ချောတွေမှကြိုက်တဲ့ကိုပကင်းနော်အာမိုက်တယ်နော်ကိုမိုက်ကယ်ကိုမိုက်ကယ်ဘိုးမိုက်ကယ်ကိုမိုက်ကယ်မုံနော်ဘိုးမိုက်ကယ်တကယ်ပါနော်အပြောကတော့ကျွန်တော်တို့ထဖို့ထညက်တဲ့ကိုခြုံရင်ခြုံသွားအောင်ပဲဗျနော်အဲ့ဒီတွဲပါအချိုစားပြီးအပြူများတဲ့လောကကြီးထဲမှာပဲရှင်သန်ခြင်းပါတယ်ဗျပါလာလာပွဲမရှိဘူးလားလည်းမလာပါဘူးဗျဒီနေ့တော့ရနောင်းကနေကိုပကင်လိုက်ကိုအမြင်အားပေးနေပါနဲ့ကိုစော်လွင်မှုကျေးဇူးများတင်နေဗျရနောင်းကိုပကင်နဲ့ဆလစ်ပို့ပေးတယ်နော်မပို့ပါတော့နဲ့လို့ဆလစ်တွေလည်းမပို့ပါနဲ့တွဲဖို့ပဲမို့လားညအမကတွဲဖို့ပဲဗျနော်ညီမလည်းရေးစင်းနေထိုင်းလာရင်ပွဲကောင်းတွေဖြစ်မလားတဲ့ဘောအထစ်တို့ပွဲတွေဖြစ်နိုင်ပါတယ်နော်ပွဲဆက်တဲ့နေရာမှာပဲမူတည်ပါဗျချင်းပွဲဆက်လို့ညှိသွားရင်တော့ဖြစ်မှာပဲလင်းချပေးပါလားတဲ့ကြည်ကျင်တို့ဟောအခုဝင်ကြည့်နေတာပဲလေကိုဘယ်လင်းကိုကျွန်တော်တက်ချပေးရမလဲဗျကိုပကင်းနဲ့စင်ကယ်ကလေးနှစ်ယောက်ပဲရှိတယ်ဟုတ်ပါကိုအောင်မင်းကိုရေကိုတွဲပါကိုပကင်းမလေးရှားနေအမြဲဆောင်ကြည့်ပြီးအားပေးနေပါတယ်ဟုတ်ကဲ့ပါကိုရေကျေးဇူးတင်တယ်နော်ကိုလိုင်းထစ်နေတယ်မမပကင်းရေဖုံးပူသွားလို့ဖြစ်မယ်ဗျနော်ထွက်ပြီးတော့ပြန်ဝင်ကြည့်လိုက်ပါကိုအားထင်းတဲ့ကျောင်းသားလေးနဲ့ဝမ်းဝမ်းစာပစ် open မဖြစ်နိုင်ဘူးပြအဲ့ပွဲတွေကနော်ကိုကျောင်းတို့ဒူးနာပြီးနောက်ပိုင်းကသူတို့လည်းတော်တော်လေးကြသွားတယ်ကစားအားတွေကစကျွန်တော်လည်းဘယ်နေရာကနေအားပေးရမလဲစဉ်းစားနေအောင်မယ်တဲ့ကိုချက်ပြောင်းရင်ဟုတ်ကဲ့ပါလို့ဟုတ်ပါတယ်ဟုတ်ပါတော့ဟောစရီလာကနောက်ကနေပြီးတော့အားပေးလိုက်ကိုကြီးကရင်လေးက
ကရင်လေးကသေးငယ်နေပြီနော်ပြောကောင်းတယ်ပကင်ရှိတော့တဲ့အောက်ပေါင်းကရင်လေးကမှသူဖုံးချက်နေတယ်နော်အညာသားကိုအตาထားပြီးတော့အညာသူကိုအตาယူလိုက်ပါတယ်ဟုတ်ကဲ့ပါလို့ဦးသိန်းထွန်းဦးရဲ့ကျေးဇူးပါနော်ကိုကြီးကိုပကင်အသက်ဘယ်လောက်ရှိပြီလဲကျွန်တော်အသက်ထိတ်ဆီးပြောင်းသွားပြန်နော်30နဲ့ရောက်ပါပြီဝေစင်မိုးအတိလောက်ကိုပကင်အတိပါတယ်ဗျဝေစင်မိုးကကျွန်တော်တို့နဲ့ဒါမုံဝါမာတဲ့အတူတူကစားနေတဲ့ညီကိုတွေပါနော်ဝေစင်မိုးအတိပါတယ်သူမနဲ့ကျွန်တော်နဲ့ပေါ့ကျွန်တော်ကထိုင်းမှာသူမကမြန်မာပြည်မှာလေတဲ့သူမနဲ့ကျွန်တော်အနေဝေးတယ်လေတဲ့ဟုတ်ကဲ့ပါလို့အနေတွေဝေးနေတော့အချိန်နေပြီးအလဲတစ်ခေါက်လောက်ကျွန်တော်တို့ဈေးတောက်ဖို့အတွက်ပြန်လိုက်ပါအောင်ဗျာနော်လေရွေးစဉ်ကမျိုးလေးစားဖစ်တွေတော်တော်ကောင်းလာတယ်ဟုတ်တယ်ဗျာနော်မျိုးလေးစားဖစ်တော်တော်ကောင်းပါတယ်ကိုအထင်းနဲ့ចောင်းသားလေးရတော့မဖြစ်နိုင်သေးပါဘူးအိုက်ပွဲရနော်ကကြီးရှိလားတဲ့ရှိရင်ခဏငားပါတဲ့ခစုံရညက်ချစ်လို့တဲ့အာကြီးနဲ့တော့ကကြီးနဲ့မကောင်းကျွန်တော်ဒါမှငားပေးပါမယ်နော်ဟာမိသွားပြန်ပြီဝနာကောင်းကောင်းမနေနှာပြီဝနာရိုက်တယ်ပြန်ပြီတဲ့ကိုချောင်းရတော့ရတယ်ဒါပေမဲ့မပိုင်ဆိုင်ခဲ့အောင်ပြန်နော်ကျွန်တော်တို့မျှတယ်ကြည့်ကောင်းမယ်ဟုတ်ကဲ့ပါကိုအထစ်ရှင်းကိုရှင်းနဲ့ဝနာနဲ့ကောင်းကောင်းလောက်ကောင်းကောင်းရလောက်လာတဲ့စာပင်အားတော့နှိပ်မယ်ပြန်နော်ဒီဘက်ကကောင်းကောင်းတို့ဘက်ကဟုတ်ကဲ့ဘုရားကအမြဲအပေးနေတယ်နော်ဟုတ်ကဲ့ကျေးဇူးပါလို့ညဘက်လာအကိုတယ်ဟုတ်ပါတယ်ဗျလောလောဆယ်တော့ညဘက်မှာလာထွက်တဲ့အချိန်မှာခတ်နေတာကောင်းသားလေးနဲ့အထည်ယူတို့တယ်ဘွယ်ဟုတ်ပါစကားပြီးပြီးပါပြီဟုတ်ပါတယ်ဗျနော်ကစားပြီးသွားပါပြီဗျကဲဖိုင်ဟုတ်ပါကဲမှဖိုင်ဟုတ်ပါဝနဖောင်းသွားတာဖြစ်နေတော့ချင်းမှာဆိုရင်အိုက်တော့ကကိုကထစ်ပါလိုက်ထဲမှာဆိုရင်အကြိုက်ဆုံးကကိုပကင်လိုက်ပါဟုတ်ကဲ့ပါညီလေးအောင်မင်းကိုကြီးကျေးဇူးပါကိုပကင်ကို SSCL မှာအစီအစဉ်တင်ဆက်သူအဖြစ်မြင်ကျင်နေတာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဖြစ်လာပါပါနောက်တော့နော်ကကြီးတို့ပွဲမရှိဘူးလားတက်နေပါနဲ့နော်ကိုကြီးခင်လို့တဲ့စော်တယောက်ပါဆယ်ပို့လိုက်မယ်နော်ဟာအဲ့မန့်ကိုကြိုက်ဆုံးမယ်နော်ခင်နေဆိုစော်တယောက်ပါဆယ်ပို့ပေးပါနော်ဘရင်ဗလာဘယ်တော့လဲလိုပါသေးတယ်ဗျနော်ဝနဘက်ကရှိတယ်တဲ့ဟုတ်ကဲ့ပါ28အနေဆိုတော့အရင်မလိုတော့တော့တင်တယ်ဟော28အနေကဘရင်မွေးနေဗျနောက်ပွဲရှိသေးလားနောက်ပွဲတွေဆက်ပွဲတွေရှိအောင်မပြ iPhone နောက်ဆုံးပေါ်နဲ့အားပေးနေပါနဲ့တဲ့ဟုတ်ကဲ့တကယ်အားကြရပါတယ်နော်စစ်ပါကိုမကင်နိုင်တဲ့အရာတွေတခြားသူတွေကင်နေတာတွေ့ရတော့တကယ်ဝမ်းသာပီတိဖြစ်မိပါနဲ့စာပေတာတာပေါ်တဲ့ကိုအားချစ်တို့ကလည်းဟုတ်ပါတယ်ဗျလိုင်းလွင်နဲ့ထိုင်းမလေးမလာဘူးလားတဲ့ဒီလိုပွဲတွေမှာတော့မလာဘူးဗျအဲ့ထိုင်းမလေးကကောင်းပါတယ်ကိုချောင်းသားဟာကိုချောင်းသားပင်ပင်မမတည်ထားသမျှကိုရာသာကြီးဖြုံးနေဗျာနော်ကိုချောင်းချုပ်စာပေတွေဖမ်းတာဝေးနေလို့ဖြစ်မယ်ဟုတ်တယ်ဗျကိုကြောင်လည်းဖားရိုက်တာအရင်များနေတယ်နော်ဖားလိုက်ရိုက်တာများတဲ့တော့ကတကယ်တကယ်ကြာကြာရင်ကိုက်ရတဲ့နေရာမှာအမားယွင်းတွေရှိတတ်တယ်ဗျလိုက်တွေကြည့်ကြည့်နေတဲ့ကောင်မလေးကဘကင်ကိုအကူလေးခေါ်ခေါ်နေတာတကယ်ကြီးလာတယ်အတော်ဆိုးနေပြီဆရာကြီးလို့ဆရာမျိုးကြီးမနောက်ဆန်းမနဲ့ဗရောက်ပန်းကြီးလို့ရောင်ရမ်းပြီးပြိတ္တတွေအဟုတ်မှတ်နေအောင်မယ်ကိုဘကင်အပျော်တောင်မခတ်တော့ဘူးလားအဲကျွန်တော်သိမခတ်ဖြစ်တော့တကယ်မခတ်တော့တာဗျနော်ကိုခိုင်းရင်ကျွန်တော်အသည့်အတိုင်းပဲလောင်းတိုင်းကုန်နေခတ်တိုင်းရှုံးပါတယ်နော်မေးကြတော့အဲ့ဒါကြောင့် live ပဲလွှင့်ပါတော့လေအကောင်လုံးနဲ့ဆက်လိုက်ပါအေးနော်တခုမှမလို့နော် point 10ပါထိုးထားပြီး point 10ပါအမှတ်ကတော့ကိုเจ้าမနေနိုင်နဲ့ရာသာကြီးအမလေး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 ကံကောင်းလို့ဗျာနော်ကိုပကင်ဘယ်နည်းကြာသေးရမှလဲဗျာတချက်ပြောပြပါဟုတ်က delivery ပို့တဲ့နေ့မှာရောက်လာပါလိမ့်မယ်နော်ကိုရာသာကြီးတက်ချင်းနေရော့နေတယ်ဟုတ်တယ်ဗျာကျောင်းသားပြေးတာပေါ့တဲ့ပြုံးတွေမှာခတ်တော့ရိုးထိုးနေတယ်ဟုတ်တယ်ဗျာတော့ပြုံးတွေမှာခတ်သွားကိုပကင်တော်ကြီးတဲ့မော်ဘီကဒေါ်ကြီးကလည်းကြိုက်တယ်ဆိုပဲဟုတ်တယ်တော့နော်130ပါဟုတ်ကဲ့ပါတော့နော်ကိုဟင်းခန်းကိုဟေးကိုပကင်ကိုအားပေးနေတယ်နော်ဟုတ်ကဲ့ပါကိုမျိုးမင်းလိုက်မလာဘူးလားကိုမျိုးမင်းဒီမှာမော်လမြိုင်ဖွဲ့တွေရောက်နေပြီလေကောင်းပါလေရာသာကြီးကိုအထစ်စာပစ်ကိုဖမ်းဖို့မလွယ်ပါဘူးတဲ့အမှန်ပါလေဗျဒါကတော့နော်အရာတော်ဘေရွာကလည်းထန်းကြီးကပါနော်အရာတော်ထက်ကြီးကပါနော်ကောင်းပါတဲ့17ယူမယ်တဲ့ကြိုက်တယ်ဗျာဟုတ်ကဲ့ပါအထစ်ရှင်းလေးကကြီးတူတာနဲ့ပံပုံမြမယ်ဟုတ်ကဲ့ပါအရန်ခင်ဖို့ကောင်းတဲ့အကိုတဲ့အပြင်မှာတွေ့ရင်တဖန်ပြန်ခင်ပေးတော့ကျေစင်အစ်နောက်တော့ကြီးတော့နော်ကကြီးတော့မခတ်ဘူးလားတဲ့ဆက်နေပါတယ်မခတ်တာကောင်းပါမခတ်တာကောင်းပါတယ်ဗျာဟုတ်ကဲ့ပါလို့မခတ်တော့ပါဘူးလို့ခတ်ရင်လည်းအမြဲရှုံးနေလို့နော်နောက်ဝဲတွေရှိတော့ကိုစင်ကိုတိသွားတာပေါ့တဲ့ဟုတ်တယ်တို့ကိုကျော်သက်ဦးရေကိုစင်ကိုတိသွားတာခတ်တိုင်းရှုံးလောင်းတိုင်းကုန်ဘေးကြီးလောက်တော့စိုက်ဟိုလူကဘလော့ဝါလဲဒီလူကဘလော့လိုက်နေနော်လက်ကြီးတွေတအားကောင်းတယ်နှစ်ပွဲထက်လာတဲ့တပွဲတည်းပါကိုမင်းပြုံးရင်နော်မင်္ဂလာပါညီလေးတဲ့ကိုပိုထွန်းရေမင်္ဂလာပါလို့နော်ဆွဆားသွားတဲ့ကိုကြီးမင်္ဂလာပါဗျ
ကိုစလစ်ရေမှားထားတဲ့အယုတ်ပို့လိုက်ပြီနော်တဲ့စလစ်ပြန်ပို့ပေးပါဟုတ်ကဲ့ပါကိုကျော်သက်ရေဘင်လာနေတို့မလာဘူးလားတဲ့ဟုတ်ကဲ့ဘင်လာနေတို့ကလေးထိန်နေရလို့ဖြစ်မယ်ပြမလာပါဘူးနော်10 point မှာကိုပြင်းတခြားကြည့်တော့အေး10 point အမကစစ် point မှာကဲပြင်းလေးရဲ့ like ကိုလည်း like နဲ့ share လေးနဲ့ကူညီပေးကြပါဦးဘင်လာနေတို့မလာဘူးပြကလေးထိန်နေရလို့ဖြစ်မယ်နော်မိပကြီးလိုနှုတ်ခမ်းလေးကိုကြိုက်ပြပါလားကိုပကေအတော်ဆိုးနေပြီတော့မိပကြီးလိုတော့နှုတ်ခမ်းမကြိုက်ပြသေးနဲ့ဗျာဇလန်းရိုက်တာကအရေးမကြီးပါဘူးနှုတ်ခမ်းကြိုက်တာကသွေးစည်းတယ်ဗျာနော်ကိုရံကုန်အဖွဲမလာဘူးလားလဲရှိနေပါတယ်နော်ကိုရံကုန်ဘွဲရှိပါတယ်တူတာတို့ရောအကုန်ရှိတယ်ဗျဟောင်းပါလေရာသာကြီးလိုက်ဟန့်ထားခဲ့တယ်နော်ကျောင်းသားလေးယိုယိုထိုး9မှတ်ဩ90လောက်ဆိုခက်လောက်တဲ့အားထစ်နဲ့ဟုတ်ကဲ့ပါကိုပကင်တော်ကီကတဲ့မော်ဘီကဒေါ်ကြီးတောင်းတဲ့ဗောလီကျွတ်တယ်ဟုတ်တယ်လို့ဟာအဲ့လုံးကြီးကြောက်စရာကြီးကွာဘာဘွဲတွေရှိသေးလဲတဲ့ဟုတ်ကိုအောင်ကိုလိုက်တခြားဆက်ဘွဲတွေတော့ရှိအောင်မယ်ကိုကြီးအိုင်ထွက်လာခဲ့လိုက်လေတခြားဘွဲတွေမှီအောင်ပါဗျကျွန်တော်မန့်နေဖတ်တာလိုက်မမီတော့ဖြစ်နေတယ်ခိုင်းနေတယ်ပေးပါအောင်ညီဟုတ်ကဲ့တယ်ပေးပါမယ်ဗျခိုင်းမြန်မှာဘွားထင်းနဲ့ဒီဒီဘွဲမဖြစ်သေးဘူးဟုတ်တယ်ဗျမဖြစ်သေးဘူးအဲ့ဘွဲနော်ငါကြည့်ကြည့်နေကိုပကင်ရေတဲ့တာချီလိုက်မှမို့လို့တဲ့ရံဝေးပါတယ်ညီလေးရေနောက်တော့လာကြည့်လဲပေါ့နော်အလဲလိုင်းနဲ့ကရင်လေးလိုက်ကဖစ်ပူလီလာကွေးပကင်နဲ့ရှာမရလို့ဟုတ်တယ်ဗျနော်ဖစ်ပူလီပရိဘောကယုံချင်းကွင်းအဲ့ဒါကရင်လေးရဲ့လိုက်ပါနော်ကောင်းပါလေဝနာဘတ်သွားခဲ့တယ်မင်္ဂလာပါကိုပကင်ရေးတဲ့သတိရလိုက်တာအေးညီလေးဝေမိုးစော်ရေးတို့မင်္ဂလာပါတော့ဒီမှာညီဘောစီလည်းရှိတယ်နော်ဥပတိုင်းတို့နောက်မှာရှိတယ်ဝေမိုးစော်ကိုပကင်ပြောတဲ့ပြိုင်ပွဲနေရာကလန်စစ်နဲ့နီးလောက်လာမတိသေးဘူးဗျဘယ်မှာလုံးမယ်ဆိုတော့တနိုင်ဦးသူတအထစ်နဲ့နိုင်ဘူးဗျအထစ်ရှိန်လေးမင်းသားကြီးကောင်းကောင်းမမျှဘူးလားတဲ့မြရတော့အဲ့ပွဲတွေတော့မြဖြစ်လောက်တယ်တကယ်လို့သူတို့လာရင်တော့ကိုမင်းသားရဲ့တော့ဟိုဧကန်တဲ့သဘောနေတော့ခတ်ပေးလောက်ပါတယ်ဗျအုံးရိုင်နဲ့နီးတဲ့အကိုရေးတဲ့ဟုတ်ကဲ့ပါအုံးရိုင်နဲ့နီးရင်တော့ကျွန်တော်တော့ပိုစင်ပြေတာပေါ့ဗျာနော်ချင်းကွင်းမှာအိတ်ပြီးတော့အနားယူပြီးတော့ကျွန်တော်တို့အဲ့ဒီမြန်မာကျွန်တော်ဒီပြိုင်ပွဲတွေသွားနှွင့်ရင်စင်ပြေတယ်ဗျအကြသေးမှရင်စော်တယောက် free ရလာကိုပကင်းတဲ့စော်ကတော့ကျွန်တော်ကိုယ်တိုင်မရှိတဲ့အတွက်ကတော့မရပါဘူးတော့တရခံမပြောနဲ့ကျွန်တော်တို့ရဲတော်မှိတ်ရီတောင်းနေရတယ်ဗျလက်ရှိရတော့နော်ကိုအိုက်သားနဲ့မေးကြည့်ပါဦးနဲ့တဲကြီးဘယ်လောက်လဲတဲကြီးကကျွန်တော်တို့ကောင်းကောင်းတို့က71ဆော့ကျင်တာဒါပေမဲ့ရာသာကြီးတို့က55ပဲဆော့ပေးနိုင်ခဲ့တယ်နော်ဒီပွဲကတော့မာတင်ထားတဲ့ရာသာကြီးကောင်းပါတယ်လာကြည့်ကြည့်နေဗျာတဲ့မဲဆော့ကနေ6 point မှာဘတ်ပျောက်သွားလို့တဲ့ညီလေးဘတ်စရင်းလေးတွေတင်တဲ့ခါကျလှုပ်ထားပါနော်သူများနိုင်ငံမှာနေရတာဆိုတော့အဲ့ဒါလေးတွေအရေးကြီးတယ်ညီ6ပါဘင်လာဒင်ကထိုင်းမှာလာတယ်မဟုတ်ပါဘူးလို့မြန်မာပြည်မှာပါဗျာကောင်းလိုက်တဲ့ဝဏ္ဏခြေတော့ကြီးဖြတ်ယူထားခြင်းလိုက်တာဟုတ်တယ်ဗျာနော်စေးစိန်ပြီးထာဝရတင်ထားဖို့ကျွန်တော်ကောင်းကောင်းဟောဝနာကိုပြောပေးပါဘောင်းပါတဲ့ရာသာကြီးမင်္ဂလာပါတဲ့ကိုလင်းစော်မင်္ဂလာပါကျွန်တော်မန့်တွေကြော်တယ်တဲ့ဦးကြီးဟင်းကြီးအဲ့လိုမဟုတ်ပါဘူးဗျာနော်မကြော်ပါဘူးဗျာတချို့ဟာလေးတွေကကျွန်တော်တားများလို့ဗျာမန့်နေမဟုတ်ချစ်တယ်တဲ့အကောင့်နံပါတ်တွေမိုက်တယ်နော်ထိုင်းမှာထိုင်းမှာလဲတူတာချုပ်ကတော်တော်လေးကောင်းနေတော့ဟုတ်တယ်ဗျာနော်ကိုပကင်ရေးတဲ့ကိုပကင်ရေးတော့အောင်မလားတောက်မယ်ဗျာနော်ရာသာကြီးဟာကောင်းတယ်ကွာအဲ့လုံကတော့ကိုပကင်ရေးတော့အောင်မလားတောက်မယ်နော်မောနေမှာဆိုးလို့ပါတယ်ဟုတ်ကဲ့ကျေးဇူးပါဗျာနော်ကွင်းကတော့ဘယ်နေရာမှာလဲဆိုတော့အုံးရိုင်မှာပါနော်ညီလေးပကင်လိုက်ကြည့်ရတယ်ချင်းပွဲရတပို့ပြည့်စုံပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ကိုပကင်ပွဲတွေမခတ်တော့ကိုအထစ်ဝမ်းဝမ်းခတ်ပါတယ်မို့လို့ခြေစွမ်းထုတ်မပြဘူးလားတဲ့မဟုတ်ပါဘူးနော်မမီတဲ့ပန်းနေပါအဲ့ဒီပါနေနော်မနေ့ကမှចောင်းသားနဲ့យ៉ាងသားကြီးတို့တစ်ဖက်စီခတ်နေတာဟုတ်ကဲ့ပါနော်မင်္ဂလာပါညီလေးပကင်နေဟုတ်ကဲ့မင်္ဂလာပါဗျာကျေးဇူးနေစင်ကဲကျွန်တော်စီရင်ခံစင်တွေ့မှာပဲအဆုံးသက်သွားခဲ့ပြီဗျာနော်ကိုပကင်မောနေအောင်မယ်ဟုတ်တယ်မောနေပြီမန့်နေတာအားများတယ်ဗျာ